โอเคอารมณ์เป็นไงล่ะวะอารมณ์เป็นไงล่ะวะโอเคเดี๋ยวมาเมงลาวายี่ท่าเรื่องดูดิมีอะไรบ้างเว้ยเจสุดเดี๋ยวมาเล่าทุกเรื่องเสียเอ่อแฟนนี่เป็นสิ่งสมโยชิชูเนี่ยดูดิอารมณ์เราหนักกว่าเราดีเด็กกว่าเราโอ้สรุปดีปูมาเป็นสิ่งเดนเซฮอบโยนี่เด็กสรุปโปรเฟชชั่นแนลสปีกเกอร์สุดสวยเชียบ้าดีเด็กกว่าด่าล้วนท่าเรื่องข้ามาเออสรุปเสียอยู่จอยเนี่ยดีกว่าอารมณ์ต้องไม่สวยเสียเลยอารมณ์เนี่ยเมงลาวะอารมณ์นักค
นตัวอารมณ์กูมิงลาบ้องเนี่ยพิสูจน์มาสิอารมณ์กูอุศว่านักคนสัตว์บ้านเนาะแต่เรว่าเลยส่วนคอมมิวนิเคชันบ้างแล้วอย่าอารมณ์ว่าคอมมิวนิเคชันไปเนาะบ้านอย่างเลยส่วนพิจารณาไม่พิจารณาเลยคอมมิวนิเคชันไปบ้านอย่างเลยส่วนเอ็มมาบ้ามาไม่พิจารณาส่วนเนี่ยไทยเนี่ยถ้าคอมมิวนิเคชันที่คุยมาปาราเวสรุปเจนแล้วยี่จีรักกูอมุยาอพยพสูนิสันดูว่ามาเลยเรื่องคอมมิวนิเคชันยากันนู่นดิชื่อเสียงนู่นเอาตัวเว้นเนาะก็บอกว่าเมื่อไรตัวนี้เลยเสียใจกันนู่นตัวยากูจวนจวนจริงจริงนั่นนั่นเสียเสียเล่าท้าวแต่ที่บอกว่ามาไม่มีบอกว่าตัวเลยยี่จีเลยไม่มีเล็กตัวเลยยี่จีเลยน้องยี่จีสอนเราไม่มีปวงเสียงตัวกงน้องอ่ะยี่จีได้ใช่ป่ะแต่เอาดีนี่ยี่จีได้หรอแต่เอาดีนี่ communication ยี่ป่ะมูแต่เอาดีนี่สำหรับตัวเป็นลีดคู่เนี่ยโอ้บาลีส่วนนี้เต็มยาเจนเลยส่วน good speaker good leader ยี่จีเลยเนาะ good speaker good leader อพยพกองดูพี่ยามะกองพยพดูเลยพี่ยามะเนาะอพยพกองดูพี่ยามะเป็น good leaderเอาไปเนาะกองฟังกองดูเลยเพื่อพูดด้วยแต่เอาดีเนี่ยยี่จีด่า good speaker เพื่อกองดูเตียงเนี่ย good leader เอาไปเนาะอุสองกองดูเตียงเนี่ยบาลีดีสรุปว่าลีลาเต็งยัวมาเลยบาเชดีมาเชื่อมเนี่ยเตียงมาเลยดีเนี่ยถ้าสรุปว่าเนี่ยมาเดซินเดซเซบิโดถ้าสุนิบิโดอาจารย์บิวขอบิโอบิโดมาเพื่อโอเคเอลูตัวนี้เข้ามา how to influence people เออลูดีวอลมูออสอาเตียงเซนายน์ตัว dominant ลูกเขาเลยอาชีเกดีเนาะกูดีมาดีสามาโซเซียอาชีเกดสุสุบังดูนั่นสักเดียวเออตัวเนี่ยอาชีเกดีเพียวปงโซบเอราลีดูเลยสรุปท่านไหนมีอ่ะทีนี้อารมณ์ลีลาตัวไหนส่วนเออทีนี้ยี่จีด่ากูว่า good speaker เลยเพื่อนไหนเนี่ย good leader เลยเพื่อตัวไหนเนี่ยส่วนทีนี้ยี่จีด่ารอเออสรุปลูกผู้ป่วยเช่นเสียกันเนาะยี่จีตัว good speaker เนาะสกัดพี่ก้องดูเดียวเพียง good leader ก้องสองก้องเดียวเพียงบาลีสรุปลูกจำเลยส่วนเราทีนี้ด่าสรุปสัตย์เดียวด่าทีนี้ที่ก้องเส้นเนี่ยส่วนมาพี่บาสโอเคเออโอ้สรุปดีสิมีนามาเออบาลีส่วนนี้เช่นเดียวเลยส่วนยี่จีเดียวยี่นิกมานั่นสัตย์ยาสูมา
แล้ว4ซีဆိုတာဖြတ်သွားအထူးသဖြင့် communication ပါလာပြီเนาะ21ရာစုမှာတဲ့အများကြီးသိဖို့မလိုတော့ဘူးအရေးကြီးတဲ့မဖြစ်မနေတရားမှာအချက်၄ချက်ရှိတယ်ဒါနဲ့ပတ်သက်ပြီးတော့ CAC 4လုံးလဲမှာမှာတစ်လုံးဒီ communication ပါလာပြီเนาะတရားပြောတဲ့ဆိုတဲ့အမပုံကတရားဖြစ်ရမယ် speaker စရုပ်လုတ်တတ်ရမယ်နောက်တစ်ခုအရေးကြီးတယ် communication လုတ်တဲ့ခါမှာအရေးကြီးတယ် report เนาะတရားနဲ့တရားရင်းမဲ့ရှင်းကြည့်အောင်ရင်းလုတ်ပြီးတော့မှာပြောတော့ပိုကောင်းကောင်းနော်အဲ့တော့ report လုပ်နေဆိုရလဲဒါဆိုတော့ထိုင်းနိုင်ငံမှာသင်ခဲ့ရပါတယ်ဒါလေးတဲ့ဒီနေ့မျှဝေခြင်းပါတယ်နောက်တစ်ခုအရေးကြီးတာ communication လုပ်တဲ့အခါမှာအခုဒီကာလမှာဘာတွေအထူးသဖြင့်ကြုံရတယ်လဲဆိုရင်လုပ်ငန်းတွေအားဖြင့်အဲပတ်ဝန်းကျင်အားဖြင့်အဆင်မပြေမှုတွေရှိတယ်အဲ့ဒီခါမှာပြဿနာတွေတော်တော်လေးရှိတယ်အဲ့ဒီကာလမှာကိုယ်ကခေါင်းဆောင်တယောက်အနေနဲ့ကိုယ့်ရဲ့လုပ်ငန်းခွင်မှာ negotiation and problem solving ကိုဘယ်လိုဆွေးနွေးဆက်ဆက်ပြီးတော့ပြဿနာကိုအဲပြောဆိုနိုင်မလဲဒါအောင်လဲဆိုလို့စဉ်းစားမယ်အရာဖြစ်ပါတယ်ဆိုတော့ဒါကြောင့်ဒီနေ့အရေးကြီးတာအဲဆွေးနွေးဆက်ဆက်မှုနဲ့ပတ်သက်ပြီးတော့လဲဒါအောင်ဆိုတော့ဒီနေ့စဉ်းစားမှာဖြစ်ပါနောက်တစ်ခုအရေးကြီးတာ dominant power အရင်အရေးကြီးတယ်ခေါင်းဆောင်တယောက်အနေနဲ့အရေးကြီးတယ် this ဟုတ်ပြီနော်လူပုဂ္ဂိုလ်၄မျိုးရှိတယ်အဲ့တော့ကိုယ့်ရဲ့ပတ်ဝန်းကျင်မှာဥဆောင်ရတဲ့အခါမှာ dominant power အဲ့တော့ခေါင်းဆောင်တယောက်အနေနဲ့ this ပုံစံနဲ့ကိုဘယ်လိုမျိုးဆိုတော့လူတွေကိုလွှမ်းမိုးဩစာတင်ရောက်စေနိုင်မလဲဒါအောင်လဲဆိုတော့ဒါစဉ်းစားမှာဖြစ်ပါနောက်တစ်ခုအရေးကြီးတာဒါကြောင့်ဒီနေ့ဆိုတော့ good speaker good leader လို့ပြောရင် what is leader 360ဟုတ်ပြီနော်အဲ့တော့ leader ဆိုတာကိုယ်ပတ်ရှာလေတော့အထက်ကလူရောအောက်ကလူရောဘေးကလူအကုန်လုံးနဲ့ဆရောအစင်ပြအောင်ပေါင်းသင်းဆက်ဆံရတဲ့အခါမှာ leadership နဲ့ပတ်သက်ပြီး360ကိုလည်းဒါဆရောမဖြစ်မနေသိရမှာဖြစ်ပါတယ်။နောက်ဆုံးရေးကြည့်တာတော့ဆရောကအရေးကြီးတဲ့7 key for speaker အရင်ရေးကြည့်တယ်။ကိုကပြောတော့ဟောတော့မယ်ဆိုရင်မဖြစ်မနေသိတဲ့အချက်9ချက်ရှိတယ်။လှုပ်တဲ့နေရမလှုပ်တဲ့နေရဒါလေးကိုလည်းဆရောဒါသိပြီးတော့ဒီနေ့ seminar မှာဒီအချက်ကလေးတွေကိုအားလုံးကသိသွားမယ်ဆိုရင်သိကြတဲ့မိမိပတ်ဝန်းကျင်မှာဖြစ်စေမိမိလုပ်ငန်းခွင်မှာဖြစ်စေမိမိအများပြည်သူရှေ့မှာဖြစ်စေစကားပြောဟောတဲ့အခါမှာလူတိုင်းလူတိုင်းကသဘောကျလက်ခံပြီးတော့ကိုပြောတဲ့အရာကိုလက်ခံပြီးဆိုရင်ကိုနဲ့အလုပ်တူတွဲလုပ်လာမယ်အဲ့တော့ကိုကနေမှာတစင်ပတ်ဝန်းကျင်ကကိုအသိမှတ်ပြုလာပြီးဆိုရင်ဒီပုဂ္ဂိုလ်တိအများထက်ပို့ပြီးတော့အောင်မြင်သွားနိုင်မယ်ဆိုတော့ဒါကြောင့်ဒီနေ့အရေးကြီးတာတော့လောကပတ်ဝန်းကျင်အောင်မြင်မှုအားလုံးပြီးစရို့မှမရှိပါအားလုံးမှလည်းမရှိဘူးဘသူကပေးမလဲဆိုရင်အောင်မြင်မှုအားလုံးပြီးပတ်ဝန်းကျင်ကပေးမယ်ဒါကြောင့်ပတ်ဝန်းကျင်သဘောကျပတ်ဝန်းကျင်စိတ်မေတ္တာအောင်ပြောတဲ့ဆိုတတ်တဲ့ပုံကိုယ်လေးဒီယနေ့ကဘာမှာတကယ်ခေါင်းဆောင်ကောင်းတွေဖြစ်လာတဲ့တကယ်ကိုဆရာကအောင်မြင်တဲ့သူတွေဖြစ်တဲ့ခါမှာလေအပြောအဟောပညာရဲ့ကိုဒီနေ့မဖြစ်မနေဆရာဒါလေးလာဖို့အားလုံးကိုအပ်ပြလိုက်တဲ့ခါမှာโอเคအဲ့တော့အပတ်စဉ်ဆရာအစီအစဉ်လေးအတိုင်းပဲမေးစရာလေးတွေရှိတယ်ဆိုရင်အခုတည်းကစပြီးတော့ဆရာမေးပါဆရာဆီမီနာလေးပြီးသွားတဲ့အချိန်မှာအားလုံးကိုပြန်ပြီးတော့မှမိကွန်းလေးတွေနဲ့ပြန်ပြီးတော့เนาะဟိုဆရာကပြန်ဖြေချပေးမှာဖြစ်ပါနော်โอเคအဲ့လိုသွားတဲ့ခါမှာတခုလေးကျေးဇူးပြုဥစွာလေးဆရာမိမိဘဝမှာဒီအပြောအဟောနဲ့ပတ်သက်ပြီးတော့ good speakerနော်စကားပြောကောင်းသူလည်းဖြစ်တယ် good leader ခေါင်းဆောင်ကောင်းပေးသားတယ်ဆိုတော့သူလည်းဖြစ်တယ်ဆိုတော့အပြောတကယ်ကိုခေါင်းဆောင်ကောင်းပြီးတော့ပုဂ္ဂိုလ်မိမိအချိန်ဆုံးပုဂ္ဂိုလ်တဦးရှိရင်ကျေးဇူးပြုပြီးခေါင်းမမအဲရေးပေးပါနော်မြန်မာနိုင်ငံရောအဲအရှိတော်ဝါရှာမောပြီးတဲ့ခါမှာကဘာမောမိမိဘသူကိုသဘောကျတယ်လဲအဲဆိုတော့နော်အဲ့တော့ဟိုအပြောဟောကောင်းနဲ့ပတ်သက်ပြီးတော့ပုဂ္ဂိုလ်တယောက်ရှိရင်ကျေးဇူးပြုအောင်ပါခေါင်းမလေးပါကျေးဇူးပြုအရင်ဆုံးဥစွာလေးရေးပေးပါအောင်လို့ဆိုတော့အားလုံးမြတ်တရားခံပါနော်အဲ့တော့โอเคဟုတ်ပြီဆရာပြင်ပြန်ပြီးတော့ကြည့်ပါမယ်ဘယ်သူတွေသဘောကျတေချာတော့ဆရာစင်ကိုသဘောကျမှာပုံမပေါ့ဟုတ်ပြီနော်အားလုံးကဟိုအားလုံးကဆရုထက်တော်တဲ့သူတွေကအများကြီးပါဟိုဆရုထက်ဟောပြောကောင်းတဲ့ပုံကိုယ်တွေအများကြီးပဲနော်ကိုကခေါင်းဆောင်ခေါင်းလည်းမဖြစ်သေးဘူးအဲ့တော့ဒါနဲ့ပတ်သက်ပြီးတော့ဟိုဆရာတို့နေ့စဉ်ကိုကိုဆုံးမတဲ့စကားလုံးတွေတလုံးရှိပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်းအားလုံးဒီနေ့ဟိုပေါ့မိမိကိုမိမိနော်ဟိုပေါ့အာဆုံးမပြီးတော့မိမိကိုမိမိတိုးတက်အောင်လုပ်ပါဘာကြောင့်လဲလို့ပြောရင်လူတော်များများတော့အများကိုသွားပြောနေတာများအများကိုပြောလို့လေအများပဲပြောင်းလဲမှာကိုမပြောင်းလဲဘူးနော်အများရဲ့အမှားကိုထောက်ပြလို့သူ့အမှားကိုပဲမြင်တာကိုအမှားကိုကိုမမြင်ဘူးဟုတ်ပြီနော်တကယ်ရေးကြီးစားလောကမှာရေးကြီးကိုကိုကိုပြောကိုကိုကိုပြောဖို့လေအဲ့ပညာရဲ့ကိုလေ့လာသိနေနော်အဲ့တော့ကိုကကိုကိုပြောတဲ့ခါမှာအထူးသဖြင့်တော့ဩဆရာစရာတော့ကိုကိုဘယ်လိုပြောသလဲဆိုရင်နော်ဂျမားကနော်သူက good speaker good leader မှန်တယ်ဂျမားက good speaker good leader ဂျမားက good leader သူကဥဆောင်ပြီးတော့မှ good speaker ပြီးမှအောင်မြင်တော့မှပြန်ပြောဆိုတော့တဘောကဂျမားဒီခေါင်းဆောင်ပြီးမှပြန်ပြောတဲ့ပုဂ္ဂိုလ်နော်အဲ့တော့ကိုကအများနဲ့ကိုကိုဆုံးပါလေကိုကဘာလုပ်နေလဲဆိုတော့ကိုကပြောပြီးခေါင်းမဆောင်နိုင်တာအဲ့ကိုကအဲ့ပုံကိုယ်ထဲမှာပါသွားအဲ့တော့ဒီနေ့အရေးကြီးတာလောကမှာအရေးကြီးတာကဆိုလိုချင်တဲ့သဘောကလောကပညာရဲ့အားလုံးသည်အပြောအလုံကောညီမအရေးကြီးတယ်နောက်တစ်ယောက်ဆိုတော့ဂျမားလို့ပုံကိုယ်မျိုးရှင် good speaker good leader ဖြစ်တယ်သူက good leader အရာအလုံးအောင်မြင်ဥဆောင်ပြခဲ့နိုင်တယ်အဲ့တော့ပြီးတော့မှသူ့ရဲ့အဲအပြောမှန်တဲ့မြောက်တကဘာလုံးကလက်ခံတော့ဘာကြောင့်လဲလို့ပြောရင်ဒါကြောင့်အရေးကြီးတာ good speaker good leader ဖြစ်ဖို့ဆိုရင်လည်းပဲကိုအကောင်းဆုံးဥဆောင်ပြအဲ့တော့ကိုအကောင်းဆုံးဥဆောင်ပြနိုင်မှာကိုပြောတဲ့အရာတွေလွှမ်းမိုးမယ်။ဒါကြောင့်ဒီနေ့ရေးကြည့်တာဒါဟုတ်လေဒီနေ့ဆရာကဆွေးနွေးမှာဖြစ်ပါတယ်။ကိုပြောတဲ့အရာထက်ကိုဘယ်သူပုံစံနဲ့ပြောသလဲအရေးကြီးတယ်။အရေးကြီးတယ်နော်။လူတယောက်ကစကားလုံးကိုနားထောင်ထားတဲ့ဘယ်သူပြောသလဲကိုပုံနားထောင်တာပို့ပြီးတော့မှဆရာကလူတွေကိုဆရာကနေလွှမ်းမိုးဩစာတက်ရောက်နဲ့တက်ရောက်စေနိုင်တဲ့အခါမှာဒါကြောင့်ဒီနေ့ရေးကြည့်တာ။ Okay အဲ့လိုပြောပြီဆိုရင်အရေးကြီးတာလူတိုင်းလူတိုင်းကမိမိကိုမိမိပြောတတ်တဲ့ပညာရဲ့ကိုဥစွာလေးအရင်ဆုံးဆန်းတော့။သူများကမပြောခွင့်မိမိကိုမိမိအရင်ပြော
เนาะมิมิกูมิมิยังเจออ่ะสับโตสุดเลยยาลิชีเดอ่ะแล้วสรุปว่าสับโตสุดละบาลเลยส่วน most powerful เลยไอ้ยังกูสวางจีเดอ่ะยาเบ้ communication เนี่ยมาส่วนสวางจีซูมาเบ้บางอย่างเลยส่วนเนี่ย either empower you or defeat you เลยแต่ชาติเรียกกูเลยเขาเป็นนักสรุปเจนนะได้ใครท้าพิเศษเขาเป็นนักรวมอ้อซาบิวบิโดมาอุปมาพิเศษคู่คู่บอลเนาะพิจารณาพิเศษเลยแต่เป็นไงไอ้ยี่จีด่ามิมิกูมิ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 กูมิมิเปลี่ยนเปลี่ยนในเนี่ยดูเลยดีโลกามาเอราดีอากงส่งโนป่าวยาชิเซนสุดแล้วว่าแต่ชาติเปลี่ยนอะไรแต่ชาติเปลี่ยนเนี่ยแท้มิมิกูมิมิเปลี่ยนบัวปูบิโดยี่จีด่าเนาะโลกามากูสรุปเปลี่ยนเนี่ยเป็นยังไงดีมีอะไรสิในเนี่ยอพัสเซนเนี่ยกูสรุปฮอบินเนี่ยเว้เนาะสรุปแท้จวนจวนเนี่ยเสียอีดิตะแกกูเนาะเสียตมะดิแล้วฮอบเปาะนี่แหละปัญญาเยติกะบามาแล้วปัญญาเยติอันตรายสิดาตลอดแล้วกูกูกูเปลี่ยนพี่တော့ลักษณะหน้าถองออกเปาะနိုင်เนี่ยดูฤဖြင့်အပါဝါအကြီးဆုံးရနောက်တစ်ခုอ่ะဒီနေ့ဒီမှာစရုပ်ပုံလေးသဘောပဲကိုကဥပမာအဖြစ်ကိုပဝင်းချင်ရနေမှာတစင် defect တိုက်ခိုက်လာတယ်အဲမင်းကတော့ကြောင်ကောင်လေးပဲเนาะမင်းကတော့အတုံးဝင်တဲ့ကောင်ပဲမင်းကတော့အမှားအမြဲတမ်းလုပ်တဲ့သူပဲအဲ့တော့ကိုကြောင်လို့ပြောလိုက်ရင်တော့မကိုစိတ်ထဲမှာကိုကိုပြောရမှာကိုပါလဲ lion ရှင်သိပဲเนาะအဲ့တော့ကိုကရင်ထဲမှာကိုကိုအဲ့လိုမျိုးပြောရဆိုတော့တခြားသူရဲ့အတန်ဒီကိုလွှမ်းမလို့မရ။ဒါကြောင့် Steve Jobs ကြီးလည်းပြောတယ်တခြားသူရဲ့အတန်ကိုလွှမ်းမမခံစေနဲ့။ဒါကြောင့်ဒီနေ့အရေးကြီးတာ communication မှာအရေးကြီးဆုံး power ရခြင်းရင်တော့မိမိကိုမိမိပြောမိမိကိုမိမိပြောကိုတည်ပါလဲဆိုရင်တခြားသူကကိုကိုကြောင်လို့သတ်မှတ်တယ်ဆိုရင်တော့ကိုတည်ပါလဲ lion တော့လူတိုင်းမှာစွားရှိတယ်လူတိုင်းမှာစွားရည်ပြီးမရှိသေးတာပဲရှိတယ်လောကမှာစွားအားလုံးဒီပိုင်ဆန်လာပြီးတာဒါကြောင့်ဒီနေ့အရေးကြီးတာဒါကိုဆိုတော့ဆန်းနိုင်ကိုကပါလဲဆိုရင် co speaker ဒီနေ့အဲ့တော့ကိုကိုပြောနော်ကိုတည် co speaker လဲမှာပါတယ်အကောင်းဆုံးပြောနိုင်တဲ့သူကိုဒီပါလဲဆိုရင် good leader ငါအကောင်းဆုံးဥဆောင်နိုင်တဲ့သူဖြစ်တယ်အဲ့ဒါကို I can do it ကိုလုပ်နိုင်တယ်အဲ့ဒါကိုကိုကိုပြောဆိုလို့ရင်အဲ့လိုပြောနိုင်ရင်ကို့မှာရှိတဲ့ပါလဲ power တိုးသွားရောက်ဒီနေ့ရေးကြည့်တာဆိုတော့ဥဆောင်အားလုံးကိုအားပေးချင်တာတော့ဒီနေ့ဘယ်သူတွေဘာတွေပြောနေသည်ဖြစ်စေအရေးကြီးတာမိမိကိုမိမိပြောမိမိကိုမိမိတကယ်ကိုကောင်းတဲ့ပုံကိုတကယ်ကိုဆိုတော့ဥဆောင်နိုင်တဲ့ပုံကိုဖြစ်ပြောရင်ဘယ်သူမှကို့လွှမ်းမလို့မရနော်အဲ့တော့ဂန်နီယာလည်းပြောတယ်လောကပဝင်းကြီးဘလောက်ပြောပြောကိုလက်ခံမရနော်ကိုလက်မခံသေးရကို့ရှိဘယ်တော့မှမရရောက်ဒီနေ့ရေးကြည့်တာလောကကြီးအားလုံးမှာဘလောက်ကြီးပြောနေပါစေအရေးကြီးတာမိမိကိုမိမိပြောဖို့ဒီအရေးကြီးဆုံး powerful ဆိုတော့ communication တစ်ခုဖြစ်တယ်ဒါလည်းဥစွာလေးအားလုံးကိုအပေးပါအဲ့လိုတော့တဲ့ခါမှာရောက်ဒီနေ့အရေးကြီးတဲ့ effective communication ဖြစ်ဖို့ဆိုရင်ဟုတ်ပြီနော်ထိရောက်တော့ communication ဖြစ်ဖို့ဆိုရင်နော်ကဘာကျော်အမေရိကန်ရဲ့စီးပွားရေးပညာရှင်ဂျင်ရောကဘာပြောလဲဆိုရင် effective communication is 20% what you know နဲ့ဟုတ်ပြီနော်ထိရောက်တော့ communication ဖြစ်တယ်ဆိုတာကိုယ်သိသွားတာဒီ20%အကန့်လုံးပဲဒါပေမဲ့80%အကန့်လုံးဒီ how you feel about what you know နော်80%အကန့်လုံးကို communication ထိထိရောက်ဖြစ်ရှင်နေဆိုရင်အဲ့သိသွားတော့အရာကိုရင်ထဲကိုဘယ်လောက်ထည့်တယ်အဲ့ပုံရေးကြည့်တယ်အရေးကြီးတယ်ရင်ထဲကိုထည့်ရရင်ထဲကိုခံစားပြောတော့တဲ့စကားလုံးတစ်လုံးဟုတ်ပြီနော်ကြားတော့တဲ့စကားလုံးတစ်လုံးသိတော့တဲ့ပညာရဲ့တရက်တည်းရင်ထဲကိုဘယ်လောက်ထည့်တယ်အဲ့ဒါ communication အထီရောက်ဆုံးအဲ့တော့စရုပ်တစ်ခုပြောနေတယ်အဲ့ဒီလိုဖြစ်ပါစေပဲဆူတောင်းမိတယ်ကိုကတော့ပြောနေတယ်ဒါပေမဲ့သိတော့တဲ့တချို့ကလည်း24ရသွားရင်တော့ဟိုကိုပြောတာလည်းဘာပဲဖြစ်လဲအရှင်းကုန်တာပဲဒါကြောင့်ဒီနေ့ရေးကြည့်တာ80ရာခိုင်နှုန်းတည်းကိုရင်ထဲကိုရောက်ရှိသွားရင်အဲ့ဒါအထီရောက်တဲ့ communication ပဲဒါကြောင့်ဒီနေ့ရေးကြည့်တာကစရုပ်သိဖို့ထက်အေးမိမိသိတဲ့အရာကိုဘယ်လိုပြောင်းလဲခံစားယူတယ်အဲ့ဒါအရေးကြီးတယ်ခံစားယူပါမိမိရင်ထဲကိုရအောင်ဆက်လို့ခန်းစားယူနိုင်ပြီဆိုရင်အဲ့ဒီအကြောင်းအရာရဲ့80ရာခိုင်နှုန်းကိုကိုရမယ်နော်ဒါတော့ဒီနေ့ရေးကြည့်တာ effective communication ဖြစ်ဖို့နဲ့ပတ်သက်ပြီးဒီအချက်ကလေးကိုဆက်လို့အားလုံးရင်ထဲကိုရအောင်ဒီနေ့လဲဆက်လို့အားလုံးကိုအားပေးချင်တာဦးဆယ်စင်းတို့ဟောနေပြောနေတဲ့ကိစ္စတွေအားလုံးလဲဦးဆယ်ကြီးတို့နော်ဆယ်ကြီးကြော်လိုက်ရင်ဒီဘက်ကဟောတယ်ဟို topic ဆိုရယ်ဆက်အရင်သဘောကျနော်ဟိုအကျူကောင်းဘယ်လိုလုပ်မလဲဆိုတော့ topic ဒီလိုမျိုးဆက်လို့ကိစ္စတွေမှာကိုကဟိုရင်ထဲနှလုံးသားတဲ့ထိရအောင်80ရာခိုင်နှုန်းဆက်လို့ကဘာလုပ်ပါလက်ခံယူနော်ဒါဆိုရင်ကိုက80ရာခိုင်နှုန်းတော့ communication ရထိရမှုရရှိမဲ့ခါမှာအဲ့တော့အားလုံးကိုဆက်လို့80ရအောင်ဆက်လို့ဒါအားလုံးကိုအပေးအဲ့လိုသွားတဲ့ခါဒီနေ့အားလုံးကို communication အရေးပေါ့ဥစွာလေးဆက်လို့အားလုံးတင်ပြရချင်ပါသူတနာပြည့်ကြည့်ပါ what is communication communication ဆိုတာဘာလဲအခုဆက်လို့ပြောဆိုနေမှုဆက်လို့ good speaker ကိုမသွားခင်ဟုတ်ပြီနော်အဲ့ communication ပြောဆိုမှုရဲ့သဘောတွေကိုဆက်လို့လေ့လာကြည့် what is communication communication ဆိုတာဘာလဲဆိုရင် communication link community တဲ့ဟုတ်တယ်နော် communication ဆိုတာဘာလဲဆိုရင် community တစ်ခုလုံးဥဆောင်နေတဲ့အရာပဲအခုစလို့စဉ်းစားကြည့် community အားလုံးမြမ community အားလုံးကပ community အားလုံးမှာ communication အတန်တစ်ခုရဲ့ပဲရှိတယ်အဲ့ဒါဘာလဲ covid-19 ဟုတ်တယ်နော်အဲ့တော့ communication အဲ့ဒီသတင်းအချက်အလက်တွေအဲ့ဒီအကြောင်းအရာတွေအားလုံးဒီ community တရံလုံးကိုဥဆောင်နေတယ်ဒါကြောင့်ဒီနေ့ရေးကြည့်တာစလို့ communication တွေနော်ပတ်ဝန်းကျင်လူမှုပတ်ဝန်းကျင်အားလုံးကိုဥဆောင်နေတဲ့ပညာရေးတရက်ဖြစ်တယ်နော်ဒါကြောင့်ဒီနေ့ရေးကြည့်တာအဲ့ဒီ communication လုပ်တဲ့အခါမှာ communication ပုံစံနှစ်မျိုးရှိတယ်lead communication နဲ့ follow communication lead communication ဆိုတာကအရှင်နဲ့အစ်စ်တစ်ခုကိုဖြစ်အောင်ပြောင်းလဲပြီးတော့ပြောတာကို lead communication လို့ခေါ်တယ်။တခါမှမရှိတဲ့အရှင်နဲ့အားလုံးတိုးတက်ဖို့နဲ့ဖြစ်နေတဲ့အရှင်နဲ့ဟုတ်ပြီနော်အဲ့ဒီအရှင်နဲ့အစ်စ်တစ်ခုကိုဥဆောင်သူတယောက်အနေနဲ့ lead communication ပြောင်းလဲမှုကိုဥတည်ပြီးတော့ပြောတာအဲ့ဒါ lead communication ပဲ။ now communication တစ်ခုက follow communication အများပြောတာကိုလိုက်ပြောတာ
好比呢，所以新的啊，新的有变变的，阿拉阿爸来说 ，follow communication。然后今天业绩啊 ，good speaker， good leader 的 ，lead communication 录的报告。高楼间呢，新的这一个说表能力报告。高楼间呢，多的朋友们这一个无上表能力报告片啊，阿拉个 lead communication 都考了。然后今天 good speaker， good leader 录到我们黑，所以，所以阿龙高楼间呢，新的这一个 lead communicator， 哎，国外呢嘛都是无上表家能力报告片。ကိုဒီပါလဲဆိုရင် good speaker good leader ပဲ။အခုဒီနေ့ဒါလေးနဲ့အားလုံးကိုအားပေးတယ်။အဲ့လိုတော့လည်းခါမှာဒီနေ့ communication မပြောခင်အရေးကြီးတာ the power တော့ language ကိုလေ့လာပါ။เนาะ communication တစ်ခုဘလောက်ထိရောက်မှုဖြစ်တယ်လဲဆိုရင်ねဒီသုံးချက်ပေါ်မှာမူတည်တယ်။เนาะဆရာတို့လူတိုင်းတော့ပြောတယ်เนาะလူတိုင်းကိုလည်းပြောတယ်လူတိုင်းလည်းလက်ခံလိမ့်မယ်။ဒါပေမဲ့တချို့အရှင်တွေထဲမှာအရှင်တွေမတူညီတဲ့အခါမှာကိုယ့်ကိုယ်တော်သူ့တည်တနာပြုကြည့်။ဟုတ်ပြီเนาะတခါတရံကျအခုရက်ဒီဆရာရဲ့လเนาะရက်ပေါင်း30အတွင်းမှာတချို့သောကိစ္စတွေဒီဥပမာအဖြစ်15ရက်လို့ဟာမျိုးမှာအိုးmotivation ကိုဖြစ်နေတာပဲပြောသမျှအားလုံးနားထဲကိုရောက်တယ်ဒါပေမဲ့စိတ်တက်ကြနေတဲ့အခါမျိုးဘလောက်ကောင်းတာပြောပြောကိုနားထဲကိုမပေါက်ဘူးအဲ့တော့ဆရာကဘာမှသူ့တေသနာပြုခြင်းဒါကိုဘယ်သူပြောသလဲဆိုရင်ထွန်နီရိုဘင်ပြောတယ်ဟုတ်ပြီနော် the power of language လေ့လာကြည့်ရင်ねလူတယောက်မှာရှိတဲ့ခန္ဓာကိုယ်လူတိုင်းလူတိုင်းဒီခန္ဓာကိုယ်မှာဟုတ်ပြီနော်မိမိရဲ့ခန္ဓာကိုယ်အလောက်လောက်နိုင်ရေးသည့်နံပါတ်1အရေးကြီးတာ language တဲ့ပို့ပေါ်မှာ language တစ်ခုလိုအပ်တယ် language အကြောင်းအရာတစ်ခုကြားလိုက်တယ် okay ဥပမာဆိုပါတော့ဆရာနေမှာတစ်စိမ့်ဒီနေ့အားလုံးပဲကောင်းတဲ့အရာတစ်ခု motivate talk တစ်ခုကိုကြည့်လိုက်တယ် language အရာဟုတ်ပြီနော် motivation talk လေးတစ်ခုကိုကြည့်လိုက်တယ်ဟာ inspire ဖြစ်သွားတယ် body ကဘာဖြစ်လာလဲဟာစူးစမ်းမယ်စူးစမ်းမယ်ဒီလိုမျိုးအင်ကဟာငါလုံနိုင်တယ်ဖြစ်လာအဲ့ဒီမှာ meaning ကလည်းဘာဖြစ်လဲ positive definition ကိုယ်ကလည်းဟုတ်တယ်ဟုတ်ပြီနော်အဲ့ဒီဆရာပြောသလိုငါလည်းလုံနိုင်တယ်ဆိုပြီးတော့ဘာဖြစ်လဲ language တစ်ခုကကိုယ့်ရဲ့ခန္ဓာကိုယ်တစ်ခုကိုဘာဖြစ်သွား meaning အတိတ်ပဲကောက်မှန်းရင်အဲ့ဒီလူသည်တိုးတက်အောင်မြင်တယ်တော်တော်အဲ့ဒီအခြေအနေမှာပဲနောက်စဉ်းစားကြည့်အဲ့ဒီ language body ပဲနော်အဲ့ဒီ body နဲ့ပဲ language အကြောင်းအရာကိစ္စတစ်ခုကကိုယ်တိုက်ခိုက်လာတဲ့စကားလုံးမျိုးနော်အစင်မပြေတဲ့အရှင်တွေမျိုးကြားလိုက်ပြီဆိုရင်တော့ body အဲ့ဒီ body ဒီ I cannot ဖြစ်သွားပြီဖြစ်သွားပြီးတော့ meaning ရလဲဘာဖြစ်သွားလဲ negative definition တွေအတိတ်ပဲကောက်ထပ်မှားပြီဆိုရင်တော့သွားပြီဘာမှမလုပ်နိုင်ဘယ်လောက်ကြီးကောင်းတာတွေဆက်ပြောပြောလူတယောက်နားလဲမဝင်တော့ဒါကြောင့်ဒီနေ့အရေးကြီးဆုံးအရာကလောကမှာ communication ကိုမသွားခင်အရေးကြီးတဲ့ဒီ triangle သုံးခုကိုဆရုနားလဲအောင်လေ့လာကြည့်ပါဒါကြောင့်ဒီနေ့အရေးကြီးတာကတော့ဆရုရဲ့ခန္ဓာကိုအကောင်းဆုံးလုပ်တွေလုပ်ဖို့ဆိုရင် language တွေကောင်းတဲ့ဟာတွေပဲလက်ခံဟုတ်ဆရာမနက်မိုးလင်းလာပေါ့ချုပ်ဆရာတို့တရားပဲနားထောင်နေပြီးတယ်။နော်ကျန်တဲ့ဟို Facebook တွေပါလဲတိတ်မကြည့်ပြစ်ပါဘူး။ဘာဖြစ်လို့ကြည့်ပြင်နေစာတူကကိစ္စတွေမှာကြိုက်တာရှိတယ်မကြိုက်တာရှိတဲ့ခါမှာမှုဖြစ်တယ်။နော်မှုကြတဲ့ခါမှာဒါကြောင့်ဒီနေ့ကို့မှုကိုတိုးတက်စေသော language တွေကိုပဲကောင်းတယ်ကိုများများထက်ဆိုလိုချင်တာ။ဒါဆိုရင်ကို့ကဘာဖြစ်လဲဆိုကို့ body မှာအလုပ်ပဲလုပ်နေမှာ။ပြီးတဲ့ခါမှာလဲကို့ရဲ့ meaning ရာလဲကောင်းတဲ့ဘက်ကပဲတွေး။အခု COVID-19 ကာလဖြစ်တဲ့ကောင်းတဲ့ဘက်ကပဲတွေး။ဟုတ်ပြီနော်ကိုယ့်အတွက်တရားရအောင်ဆရုပ်ဖြစ်လာတဲ့ကိစ္စဆိုတော့အဲ့တော့ meaning ကလည်းအတိတ်ပဲကောက်မှန်ဖို့လိုအပ်တယ်ကိုယ့်ရဲ့ body ကလည်းလုံနိုင်ကန်နိုင်တဲ့ incantation ကိုယ့်ကိုယ်ကိုဆရုပ်အားပေးနေဖို့လိုအပ်တယ်နောက်ဆုံးကိုယ့်ရဲ့ language spot တက်နော်ကိုယ့်ကိုဆရုပ်ကထောက်ပံ့ပေးနေတဲ့အသံတွေဟိုဖြစ်နေတဲ့အခြေအနေတွေအားလုံးကလည်း motivation ကိုယ့်စိတ်အားထက်သန်မှုပေးတော့အရာတွေကိုညံ့ညံ့လက်ခံနားထောင်ရင်အဲ့တော့ဆရုပ်ဘာဖြစ်လဲဆိုရင်လူတယောက်ကအကျိုးဆောင်အောင်မြင်တယ်လို့ပြောတယ်ဒါဒီနေ့ရေးကြည့်တာအဲ့တော့အဲ့ဒီထဲမှာဘာပါလဲဆိုရင် the power of language ဟုတ်ကဲ့ဆရာဒီနေ့ပြောမယ်အပြောအဟောဒါကြောင့် language လို့ခေါ်တဲ့ communication ခန္ဓာတည်အရေးကြီးဆိုတာဆရာပေါဝင်နေတယ်ဆိုတော့ဒါလေးနဲ့ဆရာဒါအားလုံးနားလည်ထားမှာဖြစ်ပါ Okay အဲ့လိုသွားပြီဆိုရင်ဒီနေ့အရေးကြီးတာဒါကြောင့်အဲ့ဒီရေခုနပြောတဲ့အရှင်ဒီပေါ်မှာမူတည်ပြီးတော့ဘာတွေဖြစ်လာလဲလို့ပြောရင်အောက်ခန်းတုံ့ပြန်မှုတွေမတွေ့တော့နော်အခုခုနပြောတဲ့အခုဆရာအရှင်ဒီတစ်ခုအတူတူပဲဥပမာဒါဆရာအားလုံးလူတိုင်းနဲ့ထိတွေ့ရင်မားနေတဲ့အရှင်ဒီ COVID-19 နော် event လို့ခေါ်တဲ့ E အရှင်ဒီအတူတူပဲနော်သို့တော်လည်းတဦးချင်းစီရဲ့ belief ယုံကြည်လက်ခံမှုတူချင်းစီရဲ့ emotion စိတ်ခံစားမှုတွေကြောင့်မတူညီတဲ့အခါ response တုံ့ပြန်မှုတွေမတူတချို့ COVID-19 ကာလတည်ကိုယ့်အတွက်အဆိုးဖြစ်စေတယ် belief ဟုတ်ပြီနော်ကိုယ့်ရဲ့ယုံကြည်မှု belief ကအဆိုး emotion ကလည်းအဆိုးပဲခံစားလိုက်တော့တုံ့ပြန်မှုအားလုံးဘာမှမလုပ်ရှင်းတော့စိတ်သက်တွေကျသွားဒါပေမဲ့ event အရှင်နေမှာပဲ COVID-19 ကာလတည်အခက်ခဲအကြက်တဲအများကြီးဖြစ်တယ်အဲ့ဒီကာလမှာခေါင်းဆောင်တွေကဘယ်လိုယုံကြည်သလဲ okay ခေါင်းဆောင်တွေအခွန်အမ်းပဲဒီခက်ခဲဖြစ်နေတဲ့ပြည်သူတွေကိုကူညီနိုင်ရင်ကိုယ်ဒီခေါင်းဆောင်ကောင်းမယ်အကျက်တဲဖြစ်နေတဲ့အရာတွေကိုဖြည့်ရှင်းဆောင်ရွက်ပေးနိုင်ရင်ကိုယ်တည်လူတော်ပဲအဲ့တော့ကိုကသူ့ရဲ့ belief ကပုံစံတစ်မျိုးနဲ့ပြောင်းယူလိုက်တယ်သူ့ emotion ကအခက်ခဲဖြစ်နေတဲ့ပြည်သူတွေကိုတနာတယ်အခက်ခဲဖြစ်နေတဲ့အဆင်မပြေတဲ့သူတွေကိုကူညီပေးခြင်းနဲ့ emotion ကောင်းကောင်းထားတဲ့ခါမှာသူ့ response တွေကောင်းတဲ့ဘက်ကတုံ့ပြန်ပေးတယ်အဲ့ဒီကာလမှာပို့ပြီးတော့စူးစမ်းပေးတယ်အဲ့ဒါကိုဆရုပ်ဘာလို့ခေါ်တဲ့တော်ဒီနေ့ရေးကြည့်တာအရှင်နဲ့မဆိုင်ဘူးနော်ဆရုပ်ရဲ့ခံစားတဲ့ belief စိတ်ခံစားချက်ပုံနေနဲ့ဆိုင်တယ်ပြီးရင်မိမိကိုယ်ဘယ်လိုတုံ့ပြန်လဲလဲရေးကြည့်တယ်ဒီနေ့ရေးကြည့်တာလောကပတ်ဝန်းကျင်မှာ communication ကိုကြားလာတော့အဲကိုနားရောက်လာတော့မြင်သွားတော့အရှင်နေသည်အရေးမကြီးပါဘူးအရေးကြီးတာဒီမိမိရဲ့လက်ခံယုံကြည်မှုမိမိရဲ့ခံစားမှုတွေအရေးကြီးတဲ့အခါမှာဒီနေ့အရေးကြီးတာအကောင်းဆုံးခံစားပါအကောင်းဆုံးတုံ့ပြန်နိုင်သူအကောင်းဆုံးလုပ်နိုင်တဲ့သူတွေပဲဟုတ်ဆရာအားလုံးကိုအားပေးခြင်းနဲ့မလှုပ်နိုင်လို့လားကိုကနဲ့ကိုမှရှိတဲ့လောကဒါနနဲ့လှုပ်နိုင်တာပဲလှုပ်ပါလူတယောက်ကိုဖြစ်လာရင်အားမပေးနိုင်လို့အားပေးပါ
สรุปอย่างดีกาลามาอารมณ์มาตั้งไหนตัวเนี้ยก็ไม่สวยบางเดนี่อารมณ์กูอ้าไม่เป็นไงอ้าเป็นไหนมาเลยก้าวหน้าลีดีเปียวเป็นไหนมาเลยดีนี่ยี่จีซงยากะกูพอมาก้าวซงสรุปมูจิวิโดชูซาตัวไอโนลูดิอากะก็สปีกะก็ลีดาที่จะว่าสรุปดับเชมเอสรอเอาไปเอลโลตัวไอคำว่าดีนี่ยี่จีเดดาลีโออารมณ์จิ้งจุ่มมาปะเนาะเอาไปยี่จีเดดาลีโอสรุปดีโอไทยอันลีลาเดเทมาเลยสรุปดับไปเลยปงนันตมิวเลนสรุปเปียงเปียวทีนี้สาวสาวไปโอเคคอมมิวนิเคชันตัวผมน่าเลยวิสุยโอเคสปีกิ้งกี่สาวสรุปตัวจี้ลีลาจี้สปีกิ้งเป็นรูปเบี้ยวจังเลยเนาะเป็นรูปเบี้ยวจังเบี้ยวเนี่ยขามายี่จี้เนี่ยขามาเนาะเบี้ยวสรุปเด็กขามาดีมั้ยสรุปสาวเลยยี่ท่าน two time listening one time speaking ตรงนี้มาจี้ปะเนาะแล้วก็ตัวผมว่าเดี๋ยวยี่ก้าเอาไปเนาะน้าหน้าคู่ป่าเลยเบสเซ่ตัวคู่ไปป่าสรุปว่าตัวผมว่าเมียเมียน่าท้องเนี่ยเนี่ยเบี้ยวแล้วก็ตัววินเชียนี่ยามาเนาะน่าสาวน่าท้องวิโดแต่สาวไปเบี้ยวเนาะกูก็แบบขึ้นนี่เลยซะแล้วเนาะน้ากูไม่ท่องนะเนาะเปียวไปสนานิ้วงาเปียวมั้ยเอาเอ้างาตีดิสรุปจนเออกูอ่ะน้าแล้วไม่อยากดอกตลอดปยัตนาสรุปอ่ะคักๆสิแต่เดี๋ยวทีนี้ยี้จีดาก็สปีกเกอร์ဖြစ်ရှင်ก็ลีดเดอร์ဖြစ်ရှင်ลีดเดอร์ลิสเทนเนาะน้าท่องเนี่ยดูเนี่ยขาวๆนี่ပဲขาวๆนี่บาลุตะแลลีดเดอร์ลิสเทนขาวๆนี่อารมณ์อ่ะน้าท่องไว้มาสกาပြောน้ําท่องไว้ในสกาပြောเดี๋ยวทีนี้ยี้จีดา2 time listening เนี่ย2ซะน้าท่องပြီးတော့มาตะซะပဲပြောဖြစ်နိုင်ဒီကာလမှာတချို့ကာလတွေမှာအမြင်မတော်မပြောတာကောင်းတယ်สรุปอย่างเนาะทีนี้ยี้จี้อ่ะ2 time listening 2ซะน้าท่องไปมาตะซะပြောပါအဲ့ဒါဒီสรุปခေါင်းဆောင်ခေါင်းเนี่ยအလုတ်ဖြစ်တဲ့ခါမှာเนาะဒီနေ့အဲ့တော့ကို speaker leader တက်ကတ်တော့ကိုဘယ်လိုမျိုးစဉ်းစားမလဲဆိုရင် leader တက်ကတ်တော့ listen น้าท่องပါအခုสรุปဥပမာလေးစဉ်းစားကြည့်เนาะ covid 19เนี่ยဖြစ်နေတဲ့အခုကာလမှာနိုင်ငံအကြီးအကဲတွေအားလုံးဘာလုပ်နေသလဲဟုတ်ပြီเนาะဆွေးနွေးသုံးသပ်မှုတွေလုပ်တယ်ဟုတ်ပြီเนาะလူတွေနဲ့ video conferencing တွေပြောတယ်ပြည်သူတွေနဲ့အဲ့ဒီ listen လုပ်တာ listen လုပ်ပြီးအဖြေရှာမယ်ခေါင်းဆောင်ဆိုတော့ number 1 listen လုပ်อ่ะဒါကြောင့် listen like a leader ခေါင်းဆောင်တက်ကတ်တော့น้าท่องပြန်ရေးကြည့်တာ think like a leader နားထောင်ပြီးပြီဆိုရင်ခေါင်းဆောင်တက်ကတ်တို့တွေးတရားနဲ့ပတ်သက်ပြီးအကောင်းဆုံးဖြေပါရှိနိုင်မလဲတွေး think like a leader ခေါင်းဆောင်တက်ကတ်တို့တွေးဟောဒီထဲမှာအဖြေတွေအားလုံးပါလာပြီးသားတရားရေးကြည့်တာတွေးနိုင်မှုရေးကြည့်တယ်နောက်ဆုံးရေးကြည့်တာတော့ဆိုလိုပါလဲဆိုရင် speak like a leader ခေါင်းဆောင်နေဘယ်လိုပြောနေလဲခေါင်းဆောင်နေဘယ်ပုံစံနဲ့ပြောသလဲဟုတ်ပြီနော်အဆိုးဖြစ်နေတဲ့ဆိုတော့အကောင်းတဲ့ဘက်ကိုဘယ်လိုလှက်ပြောသွားသလဲအဲ့ဒါ speak like a leader ခေါင်းဆောင်နေတက်ကတ်တို့ပြောဒါဒီနေ့ရေးကြည့်တာလူတယောက်မှရှိရမယ့်စွမ်းရည်၃ရက်ပဲရှိတယ်နံပါတ်၁Listen like a leader. ခေါင်းဆောင်တကယ်တော့နားထောင်ပါ. Think like a leader. ခေါင်းဆောင်တကယ်တော့တွေးခေါ်ပါ. Speak like a leader. ခေါင်းဆောင်နေတကယ်တော့ပြောဆိုပါ. အဲဒါဆိုရင်တော့ဒီနေ့အားလုံးသိဆိုတော့ good speaker, good leader. နော်အပြောကောင်းသူအဲဆိုတော့ခေါင်းဆောင်ကောင်းသူဖြစ်လာမှာ။နော်ဒါလူတိုင်းလုပ်နိုင်ပါတယ်ဆိုတော့အဲဒါလေးနဲ့ဆိုတော့အားပေးတယ်ဆို Okay. အဲ့တော့ communication ကဘာကြောင့်ဆိုတော့ဒီနေ့အရေးပါလာလဲလို့ပြောရင်လောကပတ်ဝန်းကျင်မှာအားလုံးသူတင်တာပြုချင်နော် communication နေ့နေ့စဉ်ဆိုတော့တွေ့ကြုံနေရတဲ့အခြေအနေအားလုံးမှာ communication နဲ့ look at နဲ့အရာတစ်ခုမှမရှိဘူး။နံပါတ်1one way communication မျိုးဆိုတာရှိတယ် communication one way အထူးသဖြင့်အမိတ် order ဆိုတော့ပြောတဲ့အခါဥပမာဥပမာ TV ကနေလွှင့်တဲ့အခါမျိုးအဲ့ဒါ one way ထဲမှာပါတယ်ဥပမာဆိုတော့အမိန်ပေးတဲ့အရာမျိုးတွေရဲဘော်တို့တိုက်အဲဒါမျိုးတွေဟာမျိုးက one way communication တွေ communication နဲ့မှာ one way သုံးတဲ့ communication မျိုးရှိတယ်နောက်တစ်ခုက two way communication ရှိတယ် interpersonal အပြန်အလှန်ဖုန်းကောခေါ်လာတော့အပြန်အလှန်တငယ်ချင်းတွေစကားပြောလာတော့ဒါသည် two way communication နေ့စဉ်တော့ဆိုတော့ဒီထဲကနေမှတဆင်ထွက်မှာမဟုတ်ဟုတ်ပြီနော် two way communication ဆိုတာမျိုးတွေမှာလည်းပါနိုင်တယ်နောက်တစ်ခုက interpersonal communication secret ဟောလှုပ်ရတဲ့ပတင်းမျိုးတွေလှုပ်ရတဲ့အရာမျိုးတွေဆွေးနွေးတိုင်ပင်မဲ့အရာမျိုးဆိုရင်မင်းဘယ်သူမှမသိစေနဲ့နော်ဒီလိုတွေတော့ရှိတယ် interpersonal communication နဲ့ပြောတတ်ဆိုတဲ့ဟုတ်ပြီနော်ဥပမာအဖြစ်ဝင်တဲ့အချိန်နေအဲဆိုကျင်တာမျိုးတစ်ခါတရံကြရင်ကိုလှုပ်ရနဲ့လှုပ်ရမှုနဲ့ပတ်သက်ပြီးတိုင်ပင်ချင်တာမျိုးဒါ interpersonal communication နဲ့မှာပါတယ်နောက်တစ်ခုကအခု communication က meeting အခုဆိုရင်ဆိုအလုပ်ကိုင်းနေသွားပြီဆိုရင်အောက်စုဖွဲ့ပြီးတော့မလုပ်ကြ meeting ဒါဟုတ် group communication လို့ခေါ်တယ်။ဟောအခုတိုးတက်လာတဲ့ခေတ်မှာကျတော့ mass media meet communication ကတိုးလာပြီ public အများပြည်သူနဲ့ပတ်သက်ပြီးတော့နေ့စဉ်ဒီက Facebook မှာရေးနေတာလဲ communication ပဲ။အဲ့ဒါကိုယ့်ကိုဖော်ပြနေတာ။ဟုတ်ပြီနော်ဆိုလိုချင်တာကိုယ်ဘာဖြစ်နေသလဲကိုယ့်ကိုဖော်ပြနေတာ mass media communication တဲ့ဒီနေ့ရေးကြည့်တာဆရုပ်လူမှုပတ်ဝန်းကျင်မှာနော် communication နဲ့ပတ်သက်ပြီး looking နဲ့ပုံကိုဆိုတာတယောက်မှမရှိ။နေ့စဉ်ပြောဆိုနေထိုင်မှုတယောက်ဒီနေ့ဒီဘာသာရပ်ကိုမဖြစ်မနေလေ့လာပါမဖြစ်မနေလေ့လာနိုင်တဲ့သူဒီအားလုံးအပြောအဆိုတွေမှန်လာပြီအဲ့တော့အပြောအဆိုမှန်တဲ့အခါမှာဘာဖြစ်လာမလဲအလုပ်တွေပိုကောင်းလာအပြောအဆိုမှားလို့လူတွေတောင်းပန်ရတာအလုပ်တစ်ခုအပြောအဆိုမှားလို့စိတ်ပြီးတော့ဆိုတော့စိတ်ထဲမှာတစ်ခုဖြစ်သွားပြီးတော့မလုပ်ရှင်မကန်ရင်ဖြစ်သွားအဲ့တော့အပြောအဆိုမှားခြင်းကြောင့်ဖြစ်တဲ့ရာခိုင်နှုန်းကပိုများတယ်လောကကြီးမှာသူတည်တနာပြုကြည့်အဲ့အပြောအဆိုကြောင့်ပြဿနာတွေဖြစ်တယ်အပြောအဆိုကြောင့်ပဲရံပေါ်ရတယ်အပြောအဆိုကြောင့်ပဲတယောက်နဲ့တယောက်နားလည်မှုတွေလွယ်တယ်ဘယ်နည်းရေးကြည့်တာမှန်ကန်သော communication speaker ဖြစ်ဖို့နဲ့ပတ်သက်ပြီးတော့ communication ဘာသာရပ်ကိုအကောင်းဆုံးလေ့လာပါအဲ့တော့ဆိုတော့တက်နိုင်မြဘယ်တော့နဲ့လေ့လာဘူးလဲဆိုရင်2000အဲဒီ market ဖြစ်တုံးပေါ့2008လောက်တည်းက2009လောက်မှာ
NGO มาลงดูดอ่าจีซูเลตมาเลยสรุปว่าซีมาเออนั่งเงี้ยจ้าก็ไอ้มา foreign อะไรบ้างเนี่ยตัว special bill ไอ้ที่ลุตเป็นอะไรอยู่ดิเนาะสรุปเออ communication กูสรุปคุยอะสรุปลิลาเออเอออาลูอาเปียนะเออดีบ้างเนี่ยก็โอ้สรุปเสียซีบัวรออ่างงงจังเลยไปเกล่ะเนาะพี่พี่อะไรเนาะดีบ้างเนี่ยปัตตาบีดอ่ะไปลุจังเลยก็ได้เลยส่วนดูได้เนาะกูเลยสรุปว่า speak up เช่นเนี่ยลุไอ้ที่ชัวเงี้ยลุเนี่ยเสียซีอ่ะพี่เอ๋ส่วนเนาะเออปกูเลยมาป้ามันลุดูบ้างดูได้ดูได้อะเทงเอาเทเลยไหมเนาะโน้มาหอบอ่าสรุปจ้องตัดแต่อธิอธุทะภิญเซรันตัดแต่อธิลุงยังจ้องแต่ปกกูแล้วมาป่ะเนาะอธุทะภิญเซรันอคันเนี่ยโหยောက်ลาไปส่วนอคันเปลี่ยนบ่มาถั่วเยอเนาะอคันชื่อบ่ตั้วเยอไอ้เหล่าลุงจ้องแต่เอตักกะโตตัดดอเลยโทนี้ดูซะว่าตักกะโตใบตัดดอสรุปอวิเทนตัดว่ะเนาะอวิเทนตัดดอดิโลเวอลุติบาริหลุดดอไอ้นี่กาลามาอธุทะภิญโกเนี่ยตัดตุยวยตุอเมียวตะมีเอกุนาวยောက်ลาไปส่วนนาวแห่ไม่จีเยอน้าเล่นไม่จีเอวสักคำไม่เบี้ยวเยอะนะอะกูว่าแบบมีอะไรได้ไหมกูต้องจีเบี้ยวเนี่ยแต่ละส่วนลูเรียกูจีเบี้ยวเนี่ยนะไอ้เราทีนี้ยี่จีละไอ้เราไอ้ที่ลูปกติเอากันเนี่ยกูลูพี่ตัวอะไรดีแต่คุยเรียกเจ้าเนี่ยตัวไอ้เราคอมมิวนิเคชันพาได้อ๋อเป็นลูพี่ว่าเลยว่าละเป็นลูน้าทำว่าว่าละไอ้คอมมิวนิเคชันแต่พอเป็นลูสิบาทแล้วทีนี้ยี่จีละลูกอายมันเนาะลูเรียกมันเบี้ยวได้ทำมั้วเบี้ยวหัวเจ้าลูเรียกมันเบี้ยวเยอะละไอ้เราไอ้ที่ยากูสรุปว่าเนี่ยคอมมิวนิเคชันกูตีกูสปีกกูลีได้มาป้าบีกูเบี้ยวได้ตัวบีเบี้ยวได้ตัวไอ้อารมณ์พี่เนาะเซลล์กูตั้งในมีอารมณ์ในจิตใจเนี่ยนะกูมาบ้ามันไม่ใช่แกบอกเนาะดีบ้ามันยาวละเออบ้ามันไม่ใช่บ้าไม่ใช่เลยส่วนเบี้ยวส่วนที่กูไปตัดเออเรากูตั้งในเงาลงสเล็บไปบีดอดีกาลามาเซียเทมาเลยมีอะไรอีกเนาะตั้งในเงาลงมีอะไรอีกดีกาลามาเด็กเบี้ยวเลยเอาบีเนาะกูใช่มาเป็นสายมาบ้าเป็นเนี่ยมีมาในเงาหูสเล็บตัวลุยันเนาะกูมาใช่เลยเจ้าหนี้เดบเบิลเนี่ยเลยโอ้มันรู้บ้าหูเป็นสายในบ้านเรามันรู้แล้วบอกเดี๋ยวดีเนี่ยยี่จีด่าคอมมิวนิเคชันส่วนอาจารย์ยี่จีบ้าเลยเดี๋ยวดีเนี่ยยี่จีด่าคอมมิวนิเคชันมาเพียวได้สุดเดาลุงไหนลุงไหนลุงไหนเนี่ยเซมบิเอลุงไหนลุงไหนกูรวมหูไหนเนี่ยส่วนเราดังนั้นอุปมาอารมณ์กูตาตาก็เต็มยาบ้าเดี๋ยวเราตัวเลขามาดีเนี่ยเดี๋ยว what is social communication เราเล่นมาพิมพ์ในลีลาเดี๋ยวดีเนี่ยยี่จีด่าลุงผู้ป่วยเช่นอารมณ์ตัวเดินหน้าพิจิตร communication มาเพียวตัวเย่ละขันตัวเย่นักคุยสิเด้ center and receiver บ่เนาะ center ส่วนပြောတဲ့သူအခုဆရာက speaker အခုဆရာဆရာစင်ဒီ speaker ပြောနေတဲ့သူ receiver ဩလက်ခံတဲ့သူဆိုရင်အခုဆရာအလုံးတော်အဲဆရာကျောင်းသားဖွဲ့ပြီးအဲအလုံးတော်မိတ်ဆွေတွေမြန်မာနိုင်ငံမှာရှိကြတဲ့ audience တွေအလုံး receiver လက်ခံတဲ့သူတွေမှာပါအဲ့တော့ပြောသူတဲ့လက်ခံတဲ့သူကြားမှာပါပေးပြီလေတရင်ဆက်လက်ပေးပြီ okay အခုတရင်ဆက်လက်ပေးပြီကဲအဲ့တော့ဆရာနေမှာဒီမှာဟိုတရင်ဆက်လက်လေးအရေးကြီးတဲ့တရင်လေးပေးခြင်းတယ်အဲ့ဒါလေးကိုကျေးဇူးပြုအခုဖုန်းနဲ့ကျေးဇူးရဲ့ message လေးမှာလိုက်ပြီးတော့ရေးပါနော်အားလုံးပဲကျောင်းသားတွေဟိုဆရာတို့ဟိုဥစွာလေးအားလုံးကျောင်းသားတွေကျေးဇူးရဲ့လိုက်ပြီးတော့ရေးကြည့်ပါဆရာတည်င်းလေးတစ်ခုပေးချင်ပါလားโอเคလိုက်ပြီးတော့ရေးပါโอเคကမ္ဘောဒီးယားနိုင်ငံမှာတဲ့ COVID-19 ကာလအတွင်း community ကျန်းမာရေးနဲ့ပတ်သက်ပြီးတော့ကနေဒါနိုင်ငံမှာကလင်းနယ်များကိုပံ့ပိုးကူညီရာ CNN တည်င်းဌာနမှာမှတ်တမ်းပြုသောအဖြစ် Community Cloud ပေါ်တွင်ဂုဏ်ပြုမှတ်တမ်းတင်ခဲ့ရေးပါအဲ့ဒီဟာလေးကိုရေးပါရေးပြီပါရေးပြီပါဟုတ်ပြီအခုဆရာကနေဆန္ဒပြောတဲ့သူကနေမှတဆင် receiver ကို message တခုပေးလိုက်ပြီပေးလိုက်ပြီဟုတ်ပြီနော်ရေးပါရေးလို့ရလားဆရာတင်တဲ့အကောင်တော့အလောလောဆယ်ဆယ်ဟာတွေဖြစ်ကုန်တော့မှာပဲနော်အဲ့ဒီဟာကိုသာပြန်ပြီးတော့တင်းဆက်လက်ပေးရဆိုရင်တော့ဒုက္ခပဲဘာတွေဖြစ်ကုန်ပြီးတော့မသိ severe တွေ simple တွေတော့ပါလာမလားမသိ okay အဲ့တော့ရေးကြည့်တာဒါ communication ရဲ့သဘော communication တိုင်းသိဆက်စားခြင်းဘယ်တော့မှရာခိုင်နှုန်းပြည့်မမှန်ဘူးပြောရဆိုရအရာတွေအလုံးဘယ်တော့မှရာခိုင်နှုန်းပြည့်လူတယောက်ရှိလို့မရဘူးအဲ့တော့ဘာရှိလဲဆိုရင်ကြားမှာ barrier အများကြီးရှိအတားအဆီးအများကြီးရှိအခုဆရာပြောလိုက်တဲ့ဒီ communication အဲ့ဒါကိုစာလေးပေလေးထုတ်ပြီးတော့စာကပ်ပြလိုက်ပါလားဒါဆိုရင်ဘာဖြစ်သွားလဲဘယ်သူမှမမှားဘူးပေါ့အဲ့တော့ပြောတဲ့ဆိုတဲ့စကားအရေးကြီးအောင်တော့ပြောတဲ့ဆိုတဲ့ channel ပုံမှန်ရရေးကြီးတယ်ကိုဘလို channel ကပြောမှလည်းကိုဘလို channel နဲ့ပြောမှလည်းအရင်ရေးကြီးတယ်တဲ့အရင်ရေးကြီးတယ်နော်ဒါ communication ရဲ့သဘောတွေပဲမြန်မာနိုင်ငံမှာမှားနေတဲ့ပြဿနာအားလုံးဒီလူတွေမှမမှားဘူးနော် communication မှားတာလူတွေမှမှားမရှိဘူးဆိုလိုချင်တာ communication နဲ့မှားcommunication ပြတဲ့ပုံစံနဲ့မှားအဲ့တော့ဘာဖြစ်ကုန်လဲဆိုတော့ barrier အတားအဆီးတွေကုန်ဖြစ်ကုန်ဖြစ်ကုန်ပြီးဘာဖြစ်သွားလဲဆိုတော့တရားနဲ့တရားနားလည်မှုတွေလွဲကုန်အဲ့တော့ကိုကဟာဒီမှာဒီလောက်ရေးကြည့်တဲ့တင်းကွာငါပေးလိုက်တာမင်းတို့မသိရလေချင်းဟောဖြစ်ကုန်ဆိုလို့ကျင်တာအဲ့တော့ပေးတဲ့ပုံစံမှားရင်လက်ခံတဲ့ပုံစံမှားရင်ပြောတဲ့ပုံစံမှားသွားရင်တွားပြီပြောသူလက်ခံသူကြားမှာတလဲတွေကြီးပဲဖြစ်သွားတယ်။ဒါဒီနေ့ရေးကြည့်တာ miscommunication နဲ့အများကြီးဖြစ်နေတယ်မြန်မာနိုင်ငံမှာဟုတ်ပြီနော်ဆိုလို့ကျင်တာ misunderstanding နဲ့အများကြီးဖြစ်နေဒါတွေကဘာကြောင့်လဲဆိုရင် communication ပြဿနာလူကြောင့်မဟုတ်ဘူးနော်ဆိုလို့ကျင်တာ communication မှတ်သက်တွေမှားတယ်တဲ့ဒါကြောင့်အဲ့တော့တခုသီးသော communication မှန်ကန်ခြင်းတခုတည်းပဲလို့ဒီမှာဆိုလို့စကားလုံးအနေနဲ့ရေးပြထား feedback ပြန်လည်တွေ့မြင်မှုယူဟုတ်ပြီနော်ပြန်လည်တွေ့မြင်မှုယူ okay ခုနကဆိုပြောထားတဲ့နော်အဲထို့ရင်ကိုကကျောင်းသားတွေကိုလောက်ခိုင်းတာပါထို့သဖြင့်တော့ဟိုနားထောင်နေတဲ့ audience တွေအားလုံးကတော့ရပါတယ်မရေးပါနော်အဲ့တော့ကိုကခုနကဆိုပြောတဲ့ဆရာတို့ကျောင်းသားတွေအားလုံးကိုကဲရေးပြီဆိုတော့မှားပြီပေါ့ခုနကကိစ္စအဲ့တော့မှားတော့ okay ကဲမင်းတို့မှားပြီမလားမှားပြီဆိုရင်ကဲသူဆရာသင်ပြန်ပြောမယ်ဟုတ်ပြီနော်နံပါတ်1လိုက်မှန်နော်ဘာလဲဆိုရင်ကမ္ဘောဒီးယားနိုင်ငံကဲမှတ်ပြီကမ္ဘောဒီးယားနိုင်ငံဘာလဲဆိုရင်နောက်တစ်ကြောင်းက COVID-19 ကာလအတွင်းဟောတေးချပြန် feedback လောက်တာဟောနားမလဲဦးဆရာကြီးဟိုဘက်ကလည်းပြန်မေးဖို့လိုအပ်တယ်
เอรมาเลยกูว่าบาลูว่าเลยเปลี่ยนเบอร์เลยยามาคอมเมนต์ในดีกาลาดูให้เข้าไปเนาะบาลูส่วนคอมเมนต์ในดีเข้าเข้าไปเนาะดีลูกมุกบางวันยิ่งจะมาอีเนี่ยปัตตาบีดอบาลูเปย์นั่งเงี้ยคันนี้ด่านั่งเงี้ยก้าคันนี้ด่านั่งเงี้ยก้าเข้าไปเนาะบาลีลูกตัวเลยส่วนเออเข้าไปเนาะคลีนเนตีกูตัวคลีนเนสโซราดีซีเออซึ่งซีบีแกนเลยลูเร่เอราวเบย์เดนยาทูเดสซีเอ็นเดนยาเนี่ยมาเดสคอมมิวติ้งกล่าวบ่มาเออเอราวแบบเสียตัวเลยส่วนถ้าพี่แบบลงมาเก็อะไรน้ำอะไรพี่ไม่บอกทุกทีเนี่ยทุกเดือนน่าจะเจอไอ้ทุกทีที่เราอยู่วันจีท่านาดีมาส่วนผู้สูงเลยฮู้โอ้บ้าบ้ามันตีไปนะฮู้ตัวอะไรดูดิตัวก็ไม่แม่ตัวใหญ่พี่น้ำอะไรบ้าเล่าว่ามันตีกังกูบอยู่บ้าแล้วอะไรมาไม่ตีดอกไอ้เราพี่ก็ไม่พี่เดินอะไรอ้าวอ๋อก็ว่ารวยกว่าสรุปเจอแล้วทีนี้ยี่จีร่างก็โซเชียลคอมมิวนิเคชันพี่เดินมาเยี่ยจีร่างพี่แบบเขาไปเนาะไม่สวยจ้ามาพี่สิอ่ะเต็มพวยจ้ามาพี่สิอ่ะมีอะไรดูจ้ามาพี่สิลงงานพวกไอ้สิจีลาเลยดิคอมมิวนิเคชันอ่ะปุ๋ยว่าล่ะเดี๋ยวดิเนี่ยยี่จีเนี่ยโซเชียลสโลว์ก็น่าเบื่อหนิปังวันเช่นมาสปีกาลงมาดูเรียวก็ลีดาลงมาดูเรียวดีทั้งหมดเลยน่าเลยใช่อินโฟเมชันใหม่ลูกปุ๋มมาหน้าบ่เนาะตอนนี้ปัตตาบีอินโฟเมชันมาเราบาลีพี่กงเนี่ยไอ้กูสโลว์อารมณ์จ้าบุบาร์เนี่ยนบุรีเอ็นเซชั่นเนี่ยเขาบอกเนาะไอ้ขี้กาบาลเลยส่วนนี่ดูว่าอินบายาน่าจ้าเนี่ยด้วยนบุรีเอ็นเซชั่นนี่ดูว่าอินบายาลิดดิ้งอินโฟเมชันบีร์น่าจ้าเขาบอกเนาะตัวคอมมิวนิเคชันพิจารณาเรื่องไอ้เราที่กูสรุปว่าบาลเลสเองช่วยแต่ยังมุ่งสิ่งไหนนะครับเนี่ยวันนี้โซเชียลคอมมิวนิเคชันเนี่ยเดบอว์มาไอ้ยี่จีโร่ยาร์บาลเลสเองพี่เป้ต้องเปลี่ยนมูสรุปว่าเปลี่ยนไปเรื่อยๆหนึ่งเช่นเดียวยี่จีเด็กโอ้สรุปว่าเสียไปเลยโอเคเอาตัวแรกเข้ามายี่จีเด็กเนาะโซเชียลคอมมิวนิเคชันลบไปก็น่าเบื่อเลยแต่เนี่ยเช่นเป๋บงเป๋นี่มันก็มีส่วนยี่จีเด็กเปียวบงเปียวนี่ก็เลยมาบุยยี่จีแต่เนี่ยเช่นก็เราหมั่นไปเอาไปเนาะเออเปียวเนี่ยสวยตู้เย่เปียวเนี่ยสวยปงซะอย่างนี้จีตัวไปโอเคเออโซเชียลคอมมิวนิเคชันอ่ะปัตตาบีนักงานจะมาพบญาติเราเราอยากให้น้องนี่เนี่ยคนนี้ตัวตรงซะเออเออเราอยากให้น้องนี่เนี่ยโอ้สรุปถ้าเป็นแม่เสียอันนี้เสียส่งอยู่ไปเราพบญาติไปทำนั่นเสียตรงซะงาเสียมาลุลเลยอ่ะยี่จีเด็กเขาเนี่ยมาลุลเลยอ่ะเอาไปเนาะสรุปจีน่ะเออนั่นเสียตรงซะงาเสียโอเคเออเราเลี้ยงมาพบกันแต่ปัตตินั่นเสียกันน้องสรุปว่าสกลงเนี่ยก็เปียวเนี่ยสกลงดีนั่นเสียกันเนาะเอาไปเนาะลูกเดียวกูทำมือเสียหน่อยนั่นเสียกันเนาะแล้วขันสิไหนนะนั่นเสียกันเนาะยี่จีเดียวสุดเลยนั่นเสียกันเนาะยี่จีเดียวเปลี่ยนเลยสุดเลยปงแสงกูเปลี่ยนเลยสกลงเนี่ยปงแสงดีไปเลยนั่นเสียกันเนาะยี่จีเดียวสกลงดีนั่นเสียกันเนาะยี่จีเดียวไอ้ที่สกลงแท้ยี่จีราดีไอ้ยันยี่จีเดียร์ยาดีช่องเนี่ยอัตตาเนี่ยไอ้ยันยี่จีเดียร์อัตตาอัตตาหน้าเนาะปงเสียกันเนาะเนาะยี่จีเดียร์เนาะปงเสียกันเนาะเปลี่ยนเลยสุดเลยปงแสงอัตตาเนี่ยอัตตาท่าไอ้ยันยี่จีบ้านฮอบบี้เนาะสุดเลยจ้ะก็อารมณ์สวัสดิ์สนาจีเมลีอากูเสียวันนี้มาดูสังเกตอารมณ์แม่สนาจีบ้าเนาะเงยตีเอาก็เนาะกูเห็นแล้วเงยตาตีเอาก็อาทิตย์เช้าลูกเนาะอาทิตย์เบี้ยวมั้ยลีดานะบลูลีดานะเบี้ยวจิมเลยมีน้องทักอารมณ์มีมีมาม่าสิเนาะเออโอ้ที่เขาดูมาบุษย์บอกว่าโอ้ที่ลูกแม่งารู้เลยเช็ดได้บ้างเอารู้เบี้ยวลูกมีอ่ะเอารู้เบี้ยวลูกมีอ่ะที่ชงเนี่ยตัวเบี้ยวลูกมีอ่ะเอาไปเนาะเออเขาสาวเดียวนี่เนี่ยอาทิตย์สี่เดียข้ามาอาทิตย์สักห้าเบี้ยวเลยข้ามาเนี่ยหน้าตีตีเนี่ยอาทิตย์นี้อาทิตย์นั้นคัดตีเนี่ยเบี้ยวเอาชงลูกเออทงเปียวน่ะบ่มาอย่างยี่จีเดโอเคไอ้อยู่မျိုးပဲเจซุเต็นเนี่ยคามาเลยเจซุเบ้เนาะไอ้หลุเปียวหลุไม่อ่ะဟုတ်ပြီเนาะเจซุเต็นเนี่ยคามาเจซุเนาะโอ้อีပြာเจซุเต็นไล่ตาဗျာခင်ဗျားတို့ဒီလိုကုညီတာဟောပါဖြစ်လဲပြောလဲဆိုရဲ့ထုံအရန်ยี่จีဟုတ်ပြီเนาะတောင်ยี่จีတာဆိုတော့ပြောလဲဆိုရဲ့အတန်နဲ့အတန်ထားတိုက်ကိုยี่จีပါတောင်ဒီနေ့ยี่จีတာ30ရင်းလုံးဒီထုံยี่จีတယ်နောက်ยี่จีဆုံးအရာအရန်ยี่จีဆုံးအရာ body language တဲ့ပြောလဲဆိုရဲ့ပုံစံကိုယ့်ရဲ့ခန္ဓာကိုယ်ရဲ့ပုံသဏ္ဍာန်အရန်ยี่จีတယ်ဟုတ်ပြီเนาะဘာလဲဆိုတော့ပြောရဲ့ပုံစံမျိုးလို့ပေါ့เนาะဆိုလိုချင်တာဟုတ်ပြီเออเจซุเต็นเนี่ยဆိုတော့ညနာဘယ်လိုဖြစ်နေလဲဆိုเจซุတက်มาလဲเจซุပါအဲအဲ့လိုဖြစ်လို့မရဒီလိုပုံစံနဲ့ဆိုတော့เจซุတင်လို့မရစကလုံးတော့ပြောလိုက်တယ်ဟောအဲ့တော့ဆိုတော့เจซุတင်တဲ့ခါမှာလဲစကလုံးအဖြစ်เจซุတင်တယ်ဆိုတော့ကောင်းသောစကလုံးเจซุတင်တယ်ဆိုတော့စကလုံးကောင်းတယ်เจซุတင်มาတယ်ဟုတ်ပြီเนาะအဲ့ဒီခါမှာဒီမှာညနာဘာဖြစ်သွားเจซุပဲเนาะเจซุတင်มาတယ်ဟုတ်ပြီเนาะညနာလေးကဘာဖြစ်ဆွစ်ဖြစ်อ่ะ body language อ่ะဆာအခုနောက်ပိုင်းဆိုရင်ကာရှာရေးပါလာပြီအရင်တော့ဆိုတော့ဒါတို့တရင်မီဒီယာတွေမှာအကြည့်အခုနောက်ပိုင်းဆိုရင်မင်္ဂလာပါကျမတော်မူဇဝဒဒါတွေဆိုတော့အများကြီးပါလာပြီနိုင်ငံတကာမှာတရင်မီဒီယာဌာနတွေပြောနေဆိုတဲ့ပုံစံလေးကြည့်ဒီလိုမျိုးဆိုတော့လက်ဟန်ရှင်ရန်လေးတွေပါလာပြီဒီလိုမျိုးဆိုတော့နေမှာတဆင့်စဉ်းစားစရာအဲဆိုတော့အမှုရာတိအရင်ရေးတယ်တော့ဒီနေ့ရေးကြည့်တာဆိုတော့တတ်နိုင်မလားလက်ကျင်ပေါ့ဆိုလိုချင်တာတတ်နိုင်မလားမင်းသားမင်းသမီးတွေတောင်မှအပြောဆိုကောင်းနေသေးတာလူတိုင်းကလုံနိုင်ပါနော်လူတိုင်းကမင်းသားမင်းသမီးတွေအားကျနေရတယ်ကိုယ်လည်းလိုက်ပြီးတော့လက်ကျင်ကြည့်ပေါ့ဒါဆိုရင်ဆိုတော့နေမှာတဆင့်ဝတ်စကလုံးပြီဟုတ်ပြီနော်ဆိုတော့20ရာခိုင်နှုန်းအရေးကြီးတယ်โอเคအဲ့တော့ခြုံငေးသည်မှန်လားအတန်နေအတန်ထအဖြတ်အတမှန်လားမယ်နောက်ဆုံးရေးကြည့်တော့ကိုယ့်ရဲ့ body language ပြောတဲ့ဆိုတဲ့ပုံစံသည်ကောင်းလာမယ်ဆိုရင်သိကြတဲ့လူတိုင်းသည်ก็สปีกเกอร์ได้ဖြစ်ပြီပေါ့เนาะဒါတော့ဒီနေ့ရေးကြည့်တာအဲ့တော့ဒါလေးနဲ့ဆရာအားလုံးကိုစပီကာတွေဖြစ်ဖို့နဲ့ပတ်သက်ပြီးအားလုံးကိုဆရာတို့ကအဲအပေးပြီးတော့เนาะဒါဆွေးနေဒါဆရာတို့ထိုင်းနိုင်ငံရရှိခဲ့တဲ့အရာလေးပါเนาะဒါတော့ဆရာတို့ထိုင်းကအဲဆရာရာခိုင်နှုန်းလေးတွေတိကျကျကျလေးမှောက်တော့ပဲနဲ့မှတ်လို့လဲအောင်ဆရာပြောပြလိုက်ရှင်ဖြစ်โอเคနောက်တစ်ချက်ကရေးကြည့်อ่ะโอเคအဲ့လိုပြောတဲ့ခါမှာလဲ
เออเสียใจโอ้พี่น้องเดินเชื่อเลยดีกว่าพี่เอ๋สุดแล้วสักลงนี่ก้องบีถ้าส่วนอากงลงอ่ะเล็กขันบีละแล้วมาขันอู้เนาะอากงลงเล็กขันเลยมาโบเสียวว่าเลยตู้ตัวน่าดูจังโอ้พี่น้อง what you are what are you what are you message who are you message จ้ะยี่จีเดเนาะกูพาพี่เอ๋เลยสุดแล้วเถอะกูประตูก็เอริฮาวพี่เอ๋เลยสุดแล้วปุยจีพี่เอ๋เนาะโอ้พี่น้อง what are you message กูไปได้เด้อเชื่อเลยอาจารย์อาจารย์ก้องนะอาจารย์ก้องนะทำให้เสียเงี้ยกูยังว่าวันนั้นนี่แล้วมาขันบูแล้วมาขันเองแล้วขันเนี่ยดูบูเปล่าขันอุปมาตุ๊ดน่าพิบิ๊ก Who are you message สกาวเปล่าเนี่ยตัวปุ๊จังสันปุ๊จูเปล่าเนี่ยสกาวลงดี What are you message ไปไล่เด็กดูนั่นนะขันเอริไปไล่เด็ก What are you เอริปุ๊จูเปล่าเนี่ยสกาวลงกูไปอะกูมองเส้นผิวไปเนี่ยเปล่าบีไม่ดูมาแล้วมาขันเอาไปเนาะบ้าจังเลยกูดี Who are you messageไอ้เดี๋ยวมามาบาดีแล้วทีนี้ยังจีจานเนาะกูเปล่าเนี่ยสกุลนี่ก้าวนี่เลยไอ้ก้าวนี่กูเลยก้าวสองกูเลยมาเพี้ยงรู้ปะเนี่ยกูเลยเนี่ยมันเนาะสกุลนี่เป็นเพี้ยงในรูปเนี่ยที่ speaking ว่าเป็นเพี้ยงในรูปเนี่ยกูยังลีดกูยังอุ้งเสียงเนี่ยเนี่ยมันแล้วทีนี้เสียตัวไปท่าเลยกู speaker กูลีดทีนี้กูร้องมันเนี่ยไม่ได้ไหมกู speaker เลยอารมณ์ความรู้ใจนี่กูลีดอุ้งเสียงนั่งเชื่ออุ้งเสียงมือมีมาลาตินเนี่ยตัวยัง speaking เปล่าสมูอารมณ์กูอ๋อสามมือลาแล้วทีนี้ยังจีจานไปเรื่อยๆเดินเลยก้าวมันมาไหมจู่เสียไหมเออพี่เนี่ยตัวอะไรไปแต่แกล้อมมือไหนเนี่ยปุ๊กพี่เนี่ยดูเรื่องนักแค่ไหนเนาะแต่เดี๋ยวนี้ยี่จีด่ากันพี่เนี่ยไม่ใช่ยี่จีตัวพี่เนี่ยตัวดีเลยปุ๊บปุ๊บวิ่งยี่จีได้ขามาแต่เขาสรุปตีท่าไหมสรุปเออยี่จีด่ากูอะไรลีด่าลูกปะสรุปจริงเออยี่จีด่ากูพี่เนี่ยก้าวเนี่ยสกุลนี้เส้นอะไรเทมโฮเบนเนี่ยยี่จีด่ากูกูเลยก้าวละอ่องตัวละอ่องล้อมมือดูพี่ละอ่องลูกปะแต่สรุปตีจ่าเลยอารมณ์อ่ะแต่ดูเรื่องกูล้อมมือไหนไหมสรุปเอาสรุปได้อารมณ์โอเคเออล้อมมือไหนมือเนี่ยปัตตาเอาไปเนาะเออกูไอ้ที่เราปาลาบิสก็น่าสนใจกูประตูเดียวมาปองเราเหมือนเลยกูเส้นหน้าวะเออแล้วก็ไอ้มาเลยลูกอาพี่ลิมิวปองกันสิเอาไปเนาะแต่สรุปลงงานกูเนี่ยไปปองเงี้ยเช่นเนี่ยสรุปต้องได้จริง this ลูกคนเลยแต่กับพ่อแม่เนี่ยไม่จริงเลยลูกเองสรุปว่าแต่ไหนมั้ยไม่จริงเอาไปเนาะเออ this ลูกคนเลย who are you กูประตูเดียวมาปานี่ตัวเลยกูต้องได้จริงปะเนาะเออ number two ปกกูก็ deep ปกกูมีเลย dominant ผิดปกกูมีเลย dominant ผิดตัวก้าวสองเลยเนาะ directive ผิดลงไหมเจ็บเจ็บตาตาลูกเด็กดูมีอะไรอ่ะดูไม่ได้ปกติตัวเจ็บเจ็บตาตาอุ้งสองเนี่ยกางสองอีดีสรุปจริงนะไอ้เราปกติมีอะไรดีเป็นธรรมบาดเลยส่วนอ่ะลูกเนี่ยปัตตาลาเป็นเจ็บเจ็บตาตาจูซ่าสองเนี่ยอุ้งสองเนี่ยปกติมีดูไม่ได้เจ็บเจ็บปกติเอาไปเนาะอ่ะเราที่ปกติเราขอเลยโอเคน้องปกติคู่อาจารย์เราตัวลูกเนี่ยเนี่ยใส่เนี่ยลูกเนี่ยใส่เนี่ยไปมาอินฟลูเอนซ์เชต้าตัวเฟรนด์ลีเชต้าลูกเนี่ยเออสรุปบอกมาเลยลูกเนี่ยก็ฟ้ามืออ้อซ่าเตี้ยเอาใส่ไหนตัวลูกเนี่ยเออยี่นี่จะมูเนี่ยลูเรียยงจิมูยาสิทาโดนดูเรื่อยๆตัวล้อมมูอ้อซาเตียงเซนายโดนตู่เอ้าเอาไอ้ปกกูรู้ก่อนลูเรียล้อมมูไหนป้าจังเลยตัวเรียเออแต่ช้าตัวกางน้องเปลี่ยวเลยไม่เอาไอ้ปกกูตัวเปลี่ยวใครเนี่ยล้อมมูเลยอุบะชุดเดียวเป็นยาสินเลยล้อมมูไหนเออตัวเราแต่ไหนมีอ่ะปูบิโรไอ้ที่พูดสิเนี่ยยี่นี่เนี่ยจะมูเนี่ยตัวเปลี่ยวไหนละแค่เนี่ยตัวไอ้ที่กางน้องไม่เอาเนาะมาอินฟลูเอนซ์ปกกูมีอู้สรุปแต่ไหนมีอ่ะเปลี่ยวใครหนูยาเลยโอเคด่าดีไอ้หนูปกกูมีอู้เข้าไปเนาะ now ask study เนี่ยปกกูมีอู้ peacefulดีเราปกติมีเรื่องอะไรลูกมุกบางวันเจอเนี่ยเป็นมาอีสิบเอ็ดเนาะอีเจียนยังเป็นอีสิบกว่าเขาเป็นเนาะ peaceful เนี่ยเป็นเขาเป็นเนาะสุริยันเขาโดมินเนี่ยปกติมีรู้อาบับเชี่ยวเนี่ยพี่เอาลูกมาดีลูกมีมือสิตัวอีเจียนยังเป็นเด็ดเขาเป็นเนาะอีเจียนยังเป็นเด็ดเนี่ยอุบะอุตันลูกปกติมีเรื่องอะไรเช่นไหนเนาะโอ้สแตนดี้นะปกติตัวนี่นั่งสูงในสังเกตุเนาะเนี่ยเจียนยังนี่นะลูกไปตัวดีเราปกติมีเรื่องลูกมุกเชื่อผิวเนาะอุสังตัวเลยปกติมีเรื่องสรุปแบบสรุปว่าสิ่งก็จะคุ้มพลังเนี่ยพี่เด็กปกกูมีเลยถ้าเราศึกษาไม่ได้ไอ้ยังก็สิ่งกันจีเด็กปกกูอีกไอ้ทุกทีเนี่ยเสียลีลาบุเรเสียรออีเด็กมาเสียตัวบุเรคุ้มพลังเนี่ยพี่เด็กเสียรออีเด็กสิเด็กส่วนไอ้ยังก็สิ่งกันจีเด็กปกกูเลยแล้วโอ้สิบาทสรุปจริงไอ้เราสรุปแล้วบอกว่าล็อกมาสรุปว่าสนาจีเอ้เราไปเนาะอารมณ์เนี่ยเป็นแบบคุ้มพลังเนี่ยพี่เด็กสิ่งกันจีเด็กสรุปว่าปกกูเลยสรุปว่าสิบาทแล้วทีนี้ล็อกมาสรุปว่าลูปกกูอาพี่ลิมิวปงเซนเนี่ยสรุปว่าอุสังพิจารณาดูยาเล็บแล้วทีนี้ยี่จีด่าไอ้เราก็เป๊ปกกูเลยมากูป่าวันนี้เดเลไม่จีบอ่ะเขาเป็นเราคือสรุปดีมาซีมินาสรุปว่าเขาเป็นเราอารมณ์น่าท้อในเรื่องปกติอารมณ์เจ้าสุบิโรกูต้องได้จีกูที่เบปกูเรามาป่าวันเดเลยเขาเป็นเรากูว่าเบปกูเรามาป่าวันเดเลยกูต้องได้จีบอ่ะเนาะกูต้องได้จีกูว่าดีปกูละโดเมนเนี่ยเชิดปกูละเขาเป็นเรากูที่อินฟลูเอนซ์เชิดปกูละกูที่สเตดี้เนี่ยเขาเป็นเราเอเจนต์ในเรื่องปกูละเขาเป็นเราสเตดี้เนี่ยเชิดปกูละกูที่คอมพลายเนี่ยสแกนเมตเนี่ยเขาเป็นเรากูที่ซีเนกันเนี่ยอารมณ์ในเรื่องปกูละกูต้องได้จีบอ่ะกูต้องได้จีบอ่ะเนาะเซเซนเรากูต้องได้จีเด็กกูว่าเป็นเทมาป่าเลยส่วน
อดีเยมาปาดโลเวเนาะโหดาวไอ้ตัวกูอ่ะลุษินไกจินอ่ะลูกก็โหผิดมายะมั้ยสรแล้วกูก็တော့ตัดไหนเนี่ยโดมิเนตตมาริสรตะคายันจ่ายเองเอญิญๆๆไม่เนียบ่เนาะด่าတော့ขาวๆเนี่ยตะบาวะဖြစ်ไปสรโอเคเออเยจิดาก็เออ this look ขอได้ who are you กูบดูแลกูติยินกูกูก็เลยสรว่าเนี่ยมาตะเส้นดิปกกูก็တော့บลูပြောมายะกูอ่ะลูเรจ้าโหติถ่าได้สรดิปกกูก็တော့ตู้ยินนี่ๆပြောมายะมั้ยดิปกกูก็တော့ตัวญิญๆๆเลตู้ပြောมายะมั้ยดิปกกูก็တော့กูก็တော့ซีเนกันเนี่ยกูก็เลยตั้วลงมายะมั้ยเฮ้เออหลูปกกูอาจารย์โหติเลยสรกูอ่ะตัดไหนเนี่ยหลูไรเนี่ยอเซมบีออนปองเต็นสะสันไทบีဖြစ်ပါတယ်ဒီနေ့ဒါနဲ့ပတ်သက်ပြီးတော့အဲ့တော့ဆိုတော့အားလုံးအဲ့တော့ဟိုပေါ့နော်ဒီနေ့ဥဆောင်မှုနဲ့ပတ်သက်ပြီးတော့အခုဆိုတော့ဟောပြောနေတော့အဲ့တော့ good speaker good leader ဖြစ်အောင်အဲ့တော့ဆရာဗာလေးကိုမျှဝေပေးခြင်းတည်းလဲဆိုရင်ကမ္ဘာမှာဒီ7 power of dominance ဆိုတာရှိတယ်အဲ့တော့အကြီးအကဲတွေရဲ့နော်ဩစာကြည့်ရခြင်းအချက်9ချက်ဆိုတာရှိတယ်ဒါကိုဆရာတို့ကဆရာရဲ့4ချိန်မြောက် sorry 5ချိန်မြောက်စာအုပ်မှာဆရာဟိုနော်ကိုးကားပြီးတော့ဆရာတို့ဖော်ပြပေးထားပါတယ်အဲ့ဒါလေးကိုနည်းနည်းလေးဖတ်ပြပါ9ချက်မှတ်လို့ရမှာဖြစ်ပါเนาะအဲ့တော့ကိုကအကြီးအကဲလို့ပုံကိုဖြစ်ရှင်ကိုဘယ်လိုနေရမလဲဆိုရင်နံပါတ်1တည်ငြိမ်စွာနေထိုင်လှုပ်ရှားပါတည်ငြိမ်စွာနေထိုင်လှုပ်ရှားပါလူအများရှိနောက်ပိုင်းများအရှိမှာတည်ငြိမ်ဩစာရှိစွာနေထိုင်ခြင်းကလူတွေကိုဩစာကြီးမားစေတယ်โอเคအဲ့တော့ကိုနေတဲ့ထိုင်တဲ့ပုံစံလူတွေရှိမှာ Facebook မှာပြောတဲ့ဆိုတဲ့ပုံစံလူတွေရှိမှာပြောတဲ့ဆိုတဲ့ပုံစံအများပတ်ဝန်းကျင်ရှိမှာပြောတဲ့ဆိုတဲ့ပုံစံသည့်တည်တည်ငြိမ်ငြိမ်နဲ့ရှိရမယ်တည်တည်ကြည်ကြည်ဖြစ်ရမယ်ဒီလိုဆိုရင်ကိုကသူကဘာဖြစ်လဲဆိုရင်လူတွေလွှမ်းမိုးစေတယ်ဒါနံပါတ်1တစ်ချက်โอเคနောက်နံပါတ်2တစ်ချက်ကကြတော့အရာတိုင်းမှာဩစာရှိပါစေအရာတိုင်းမှာဩစာရှိဖို့နဲ့ပတ်သက်ပြီးတော့မိမိလှုပ်ရှားဥဆောင်ပုံစံဒီလေးနဲ့တည်ကြည်ပြီးတော့လူအများရှိခင်เนาะဟိုချစ်ချောက်ယူသေးပွဲဖြစ်ချစ်ချောက်ယူသေးပွဲအသက်ငယ်တာကြီးတာအရေးမကြီးဘူးချစ်ချောက်ယူသေးတာချက်နဲ့ရှိရမယ်ကြောက်တဲ့ကြောက်အောင်လှုပ်ထားရမယ်ဟုတ်ပြီเนาะယူလဲယူသေးဖြစ်အောင်လေးစားသမှုဖြစ်အောင်နေထိုင်ရမယ်ဆိုရင်အဲ့လိုဩစာကြီးမှာဒါနံပါတ်2တစ်ချက်ဖြစ်ပါတယ်ဒါကြောင့်ချစ်ချောက်ယူသေးအောင်လဲဆိုလို့ဒါတက်နိုင်မြန်နေထိုင်ပြောဆိုပါနောက်နံပါတ်3အမားတိုင်းမှာကြားခံတာဝန်ယူပါဟုတ်ပြီနော်တခြားသူအရှိမနောက်လိုက်တူကနေအမားပြောခြင်းကြားဝင်ပြီးတော့အဖြေမှန်ကိုဖြေရှင်းပေးနိုင်ခြင်းပြီးလဲဩစာကြီးမားစေအထူးသဖြင့်ဝန်ထမ်းတယောက်ကဖြစ်စေဟုတ်ပြီနော်ကိုယ့်ရဲ့အဖွဲ့ဝင်တယောက်ကဖြစ်စေမှားသွားတဲ့ကိစ္စတစ်ခုကိုတာဝန်ခံပြီးတော့ဥဆောင်ပြီးတော့တာဝန်ခံပေးတာကြားနေဟာကျွန်တော်တာဝန်ခံတယ်နော်ကျွန်တော်ဒီလိုလေးဖြေရှင်းပေးပါအဲ့ဒီလိုလုပ်ပေးခြင်းဒီလဲအများရှိမှာဘာဖြစ်ဩစာကြီးမားစေတဲ့တစ်ချက်ဖြစ်ပါနောက်နံပါတ်3နည်းနည်းပြောများများလို့အရေးကြီးတယ်နော်အဲ့တော့အများတွေမလုံနိုင်တဲ့တာဝန်တွေယူပြီးတော့အများတွေအလုပ်ကိုမြန်မြန်ကျိုးစားနိုင်ခြင်းဒီဩစာကြီးမားစေတယ်နည်းနည်းပြောမြန်မြန်လို့နော်ခေါင်းဆောင်ဖြစ်ရှင်ဒိုမီနိတ်ဩစာကြီးမားခြင်းလဲဆိုရင်နည်းနည်းပြောပြီးတော့မြန်မြန်လုပ်ပါအဲဒါလည်းဆိုလို့စဉ်းစားရမှာဖြစ်ပါโอเคနောက်တစ်ခုအရေးကြီးတယ်ခြိပါပြောဆိုမှုကိုခံနိုင်ပါစေတခြားသူများကဆွဆွဲပြောဆိုထိခိုက်ပြောဆိုမှုတွေကိုခံနိုင်ပြီးတော့သဘောထားကြည့်ပြတာအဲ့ဒါဒီအကြီးအကဲဖြစ်စေခြင်းပဲသဘောထားကြည့်ပြပါနော်သဘောထားကြည့်ကိုယ်ကိုတိုက်တဲ့သူတွေမကောင်းပြောတဲ့သူတွေဟုတ်ပြီနော်ကိုယ်အပြစ်ပြောတဲ့သူတွေအားလုံးမှာအထူးသဖြင့်အများရှိမှာသဘောထားကြည့်ပြအဲ့ဒါဒီကိုယ့်ရဲ့ဩစာကိုကြီးမားစေတော့တစ်ချက်ဖြစ်ပါတယ်အဲ့ဒီဟာကိုကိုယ်ကနေမှတစင်တိုက်ခိုက်လို့ပြန်ပြောနေပြီဆိုရင်ကိုယ်အသိခါကြပြီကိုယ်ထင်သေးတော့ပြီဒါဆိုရင်ကိုယ့်ရဲ့ဩစာလည်းဆရုကကြီးလာမှာဒါကြောင့်ဒီနေ့ကြီးတာထိခိုက်ပြောဆိုမှုဖြစ်နေတဲ့သဘောထားကြီးကြီးနဲ့ဆရုကဖြည့်ရှင်းတတ်ပါစေနောက်တစ်ခုအရေးကြီးတယ်လိုအပ်လာရင်ရဲဝန့်စွာတတိပိတ္တတို့လာရင်ရဲဝန့်စွာတတိပိတ္တနောက်လိုက်အမှားလုပ်နေတဲ့အချိန်အပြစ်ရှိလာတဲ့အချိန်အားလုံးမငြိမညွတ်ဖြစ်နေတဲ့အချိန်မျိုးမှာခေါင်းဆောင်အနေနဲ့ဟုတ်ပြီနော်ရေးရင်အဲ့ဒီမှာတတိပိပြောရက်အသိန်းဖွဲ့ဈာမှာ complete တွေဖြစ်နေတယ်ဟုတ်ပြီနော်အဖွဲ့ဝင်တွေဈာမှာမညီမညွတ်တွေဖြစ်နေပြီဆိုရင်ခေါင်းဆောင်တယောက်အနေနဲ့ရေးရင်တတိပိပြောတဲ့အဲ့ဒီခါမျိုးမှာမျက်နှာတီတီနဲ့ကိုယ်ကလည်းဆိုတော့တတိရှိရှိနဲ့ပြောတဲ့အမှားဖြစ်တဲ့အရှင်တွေမျိုးမညီမညွတ်ဖြစ်တဲ့အရှင်တွေမျိုးမှာတတိရှိရှိဆိုလိုပြောရမယ်နောက်ဆုံးအရေးကြီးတာတော့ကိုယ့်ရဲ့ဩစာကြီးမားမှုကိုလည်းလူများသိရနော်လူအများကထိုကြီးကဲကိုဘလောက်ဩစာနော်ဆရာကလေးစားကြောင်းဘလောက်တူကနေမှတစင်ဩစာရှိကြောင်းကိုလည်းကိုကပြတ်တာတနိုင်မြအဲကိုကနေမှတစင်လူတွေကကိုကိုယူသေးလေးစားအဲပေးနေတဲ့ပုံစံတွေတနိုင်တယ်မြဟုတ်ပြီနော်လူတွေအားလုံးကနေမှတစင်ကိုကိုဘလိုမျိုးဆရာကနေမှတစင်အဲလက်ခံအဲထားတယ်ဆိုရဲဒီလိုပုံရိပ်တွေအားလုံးကလည်းလူများများသိလာရင်အဲ့ဒီလူအားလုံးကဘာဖြစ်လဲဩစာတော့ဒါပေမဲ့ဒီနေ့ရေးကြည့်တာဒါကတော့ဒိုမီနိတ်နော်ဆရာကသဘောကျတယ်ကိုကဟိုတနိုင်မြအသက်ငယ်ပေမဲ့အဲကိုကဒီလိုဆရာကကြောင်းနေအခုကာလမှာအဲဆရာအနေနဲ့ကြတော့အခုအမေရဲ့ဆိုင်ကိုထူထောင်နေတဲ့ကာလမှာအသက်ငယ်ဆုံးပုဂ္ဂိုလ်ပါနော်ဆရာတို့ကျောင်းမှာလုပ်ကင်နေတဲ့စာသင်နေတဲ့ဆရာကြီးတွေရောဆရာကျောင်းဖောင်တာအားလုံးရောဆက်တဲ့အသက်ကြီးတဲ့ပုဂ္ဂိုလ်တွေအဲ့ဒီကာလမှာကိုသည်ကိုမှာအသက်ငယ်ပေမဲ့ကိုမှာပါလဲဆိုရင်ဒီလိုပညာရက်တရားကိုကိုကြီးမအောင်လုပ်စေပါဒါဒီနေ့ရေးကြည့်တာလူငယ်တွေအသက်ငယ်ပေငယ်ညာတော်လဲပဲကိုရဲ့ပညာရက်ကိုကြီးအောင်လုပ်တာ
ก็ยังนิทานพิโรสโอปงกูจีมาสว่าลูกทายลูกเรียนลูกเรียนลูกดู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 ยามสระดินีจีดาดาวสระจูเมนพาวาลูกขอเลยสระคนเชลีบะดาวสระดินีอารมณ์ยาวเลยโอเคเออดินีจีดาโอเคเออดีเชลียาชีดัวบิสเองบับเชบีเลยก็สปีกาอภิโรสโอกาวเนปงกูอภิเงกลีดากาวนางอภิเชบีโอเคกาวนางอภิเชบีสระเนตุยาวบาลีเมะน้องสระว่า three sixty ลีดาเชฮอบีน้องกูยังกาวสาวเตียวเนเนต้องยาชาวเซปปะเลยลูกเรียนเนสเซบียงเลือดว่าน้องเซบีเลยเสียบดูเนเบเซบีเลยกูเอ็งน้องไอ้ดินเนเบเซบีเลยโอมากาวนางเนเนมาเดียวกาวนางเนี่ยตัวกูจีเมียเอาแล้วส่วนเนี่ยมาพิจารณาเอาไปน้องสรุปเจนเออลีดาเตียวเนี่ย follower เนี่ยเซบีเอาเนาะโฮกูเทออซาอาพิ้งยาดูอาพิ้งกูอาพิ้งจีเรตุรีเนี่ยเซบีเอาเนี่ยไหมลีดาเนี่ยเซบีเอาเนี่ยถ้าดีสู้บาลเลสส่วน three sixty เอริมากูยังเท่ามาเออกูยังเลฟโฟกันแบบทารีทารีชีไหมกูยังสรุปดูมันในจารีชีชีไหมกูยังเอาเชื่อสูบบาลเลสชีไหมอะกูลงเนี่ยลงงานกูมาเลสเซบีเอาไหมถ้าพามาเลยไปกูยังเสียไอ้มาเลยเสียจีตมาอีลิซ่าเมยูเดียมเอริคามาโกบลาวจีเบียดูเนเบลโลโกนดีเอริคามาตบเบียตบเบเบกว่าตีชาเรียวยูเดียมเอกปัตนาลูฟองกันเบกาวนีเนลเซมบียามฮ่าง่าวเบียดูโมโลเฮเดียวมาโกจีเมียเนลุเลเมียนาวกว่ากูเย่บาเลสมันบาอพาวินีอาลองเซมบีเบเดี๋ยวดีเนยจีดาตัวกูสปีกากูลีดาลูพิองทริสสตีลีดาเชนอะกองลงเนเซมบีดาเนาะอะกองลงเนเซมบีดาเดี๋ยวดีเนยจีดาลูไรเนเซมบีมากว่าลีดาเนาะสรุปเจน่าลูไรเนเซบะจองเนลงเอ็นลูกไก่มาอยาริมายเตียวเท่านั้นเบก็มาไม่บิวเอริกามามิวซอนโนดูเรโกตูตูโกเนี่ยต้วยลองลงไหนมาลีดาဖြစ်တာแล้วဒီနေ့ရေးကြည့်တယ်အဲ့တော့360 leadership ပုံစံနဲ့ဥဆောင်သွားနိုင်မှုဒီနေ့အားလုံးကိုဆက်လို့အားပေးအဲ့လိုသွားတဲ့အခါမှာโอเคအဲ့တော့ခေါင်းဆောင်နေတယောက်နေနဲ့လောင်းအောင်မှာဒီတစ်ခုပဲဒါဆိုဆက်လို့ထိုင်းကလေ့လာခဲ့တဲ့အရာလေးကိုဆက်လို့ပြန်ရှင်းလင်းလုပ်ပေးခြင်းဖြစ်ပါတယ်โอเคခေါင်းဆောင်တယောက်နေနဲ့လောင်းအောင်မှာ report လူတိုင်းက report ရေးပန်းချင်းညီအောင်လုပ်အဲ့တော့เนาะအဲ့တော့ဆက်လို့ဒီဟိုထိုင်းမှာတော့ဆက်လို့ဘယ်လိုတင်လဲဆို report report လုပ်တာเนาะတယောက်နဲ့တယောက်ရေးမရှင်းကြိုးညင်းညီအောင်လုပ်တာအဲ့တော့ရေးမရှင်းကြိုးညင်းညီပြီဆိုရင်ပြောကြိုက်တာပြောလို့ရတယ်အဲ့တော့အသင်းဖော်မှာလည်းလို့ဆိုလို့ဖြစ်ဖို့လိုရတယ်ဆိုတော့โอเคရေမချင်းကျိုးချင်းကြီးအောင်ဆိုရင်နံပါတ်1တဲ့နံပါတ်1အရေးကြီးတယ် cultivation သူ့ရဲ့အမူအရာကိုကြည့်ပြီးစကားပြောတဲ့နော်ဥပမာဆိုလို့ဒီမှာပုံလေးပြထားတယ်နော်အမျိုးသမီးလေးကိုကြည့်ပုံစံအားဖြင့်၃မျိုးဖြစ်နေတယ်ပုံစံအားဖြင့်ဒီဘက်မှာဘာဖြစ်နေလဲစိတ်တက်ကြတယ်အဲ့ဒီခါမှာကိုကနေမှတက်စင်အိုးကိုမေ90မှာဟေးငါတို့တော့အဆင်ပြေလိုက်တာတော့ပြောကြည့်အဲ့ဒါပြဿနာတက်ပြီ तू ကအဆင်မပြေဘူးလေအဆင်မပြေတော့ဟာကောမေ90မှာဒီလိုပဲဒုက္ခဒုက္ခရောက်နေတာတော်သေးတယ်ကိုတော်မသေးတာခံကောင်းအော်ဟိုဟာဟိုကနည်းနည်းပါဖြစ်သွားတယ်အဲအဲ့တော့ကိုကဘာလဲအရှင်နေပေါ်ကြည့်ပြီးတော့စကားပြောတတ်ရမယ်အရှင်နေပေါ်ကြည့်ပြီးတော့စကားပြောတတ်မယ်ဒါဒီနေ့ရေးကြည့်တာအဲ့မှာ तू ကပျော်နေတဲ့အချိန်မှာကြာတော့ကိုကဘာပြန်ဖြစ်ဟောလောကကြီးကနော်ပျော်စရာကိုမကောင်းပါလားစိတ်ပြတ်ဖို့ကိုကောင်းတာဟော तू ပျော်နေကမှကိုကနေမှစိတ်ပြတ်နေတယ် तू ပျော်သူ့ရွက်တယ်လို့ဖြစ်အောင်မယ်အဲ့တော့ဒီနေ့ရေးကြည့်တာကိုကအရှင်နေပေါ်မူတည်ပြီးတော့လဲပြောတတ် cultivation အရင်ရေးကြည့်တယ်လူတယောက်ကဟို SO ဘယ်လိုခေါ်မလဲသူ့ရဲ့အရှင်နေကိုကြည့်ပြီးတော့အလုပ်လုပ်ตัวอ่ะดิเนี่ยบะโลရှင်နေရှိနေတယ်လေသူ့ငါဘယ်လိုပြောတော့လူတယောက်ကိုစကားပြောရမယ်ဆိုရင်ဒါဆယ်ဆင်လုတ်တဲ့ဟာလေးကိုအားလုံးမျှဝေပေးခြင်းနဲ့အဲ့ဒီလူရဲ့ Facebook ကိုဖြစ်စေအဲ့ဒီလူအကြောင်းအရင်ဆုံးစမ်းလားဩဒီလူကအခုဘယ်သွားနေတယ်အဲ့သူတော့ဘာဖြစ်နေလဲသူဘယ်လိုရှင်နေဖြစ်နေအဲ့ဒီဟာလေးကိုအရင်ပြောဒါဆိုရင်သူ့ရှင်နေကိုသိတယ်အဲ့ဒါ cultivation လို့ခေါ်တယ်ဟုတ်ပြီနော်နောက်တစ်ခုအရေးကြီးတာ mission mirroring လူတွေကသူတို့နဲ့တူရင်ကိုကြိုက်တာသူတို့နဲ့တူရင်ကိုကြိုက် okay ကဲအားလုံးကအခုဆက်လို့မေးကြည့်လိုက်မယ်ဟုတ်ပြီနော်ဆက်လို့ဘာយ៉ាងကြိုက်လဲမေးကြည့်လိုက်နော်တချို့ကပြောတယ်အနေအောင်ကြိုက်တဲ့သူတွေအနေအောင်ကြိုက်တဲ့သူတွေဆရာဒီမှာအနေအောင်ကြိုက်တဲ့အတွက်အနေအောင်နဲ့ပြောတယ်ဟာသဘောကျတယ်တူတယ်အနေအောင်ကြိုက်တဲ့အတွက်တူတယ်ဟုတ်ပြီနော်အဲ့တော့အဖြူအောင်ကြိုက်တဲ့လူတွေနဲ့ကြာတော့အဖြူနဲ့ကြိုက်ပါတယ်ဒီမှာအဖြူအောင်လေးတွေဆက်လို့ထည့်ထားဩသူတို့နဲ့ကြာတော့စနိုင်မှာမဖြစ်တော့တောင်ဒီနေ့လူရဲ့သဘောကသူ့နဲ့တွင်ကိုအဆင်ပြေတာသူ့နဲ့တွင်ကိုဆိုတော့လူတိုင်းကလက်ခံသွားတယ်တောင်ဒီနေ့ဒီမှာဆိုတော့အိုဘာမားပုံစံကြည့်နော်အကြီးကဲတွေတဘာသောအကြီးကဲတွေဘယ်လိုလုပ်နေတယ်လဲအဲ့ဒီပုံစံလေးနဲ့စကားပြောရင်တော့သူ့ပုံစံလေးကိုယူပြီးတော့နည်းနည်းလေးပြောသူ့နဲ့အဲ့ဒါဆိုတော့အလုပ်လုပ်လို့ရနော် mission and mirroring လုပ်တယ်လို့ခေါ်တယ်။ तू ਨੇ တူအောင်ညှိပြီးတော့အာဆယ်ကြိုက်တာဒါလေးကြိုက်တာအာကျွန်တော်လည်းကြိုက်တာဆိုတော့ကြိုက်ကြမကြိုက်ကြိုက်လိုက်။ဟုတ်ပြီတော့ဆရာအမြဲပြောတယ်။နော်ဟိုဟာတော့ရင်တရုတ်တော့ရင်မင်းတို့ကြိုက်ကြမကြိုက်ကြိုက်ဘာသာလဲတရုတ်ကဝါသားကြိုက်အာကျွန်တော်ဝါသားအရင်ကြိုက်တာဟုတ်ပြီနော်ဝါသားအရင်ကြိုက်တာဟုတ်ပြီအဲ့လိုပဲအိန္ဒိယနိုင်ငံတော့တော့အာကျွန်တော်ဝါသားကြိုက်တာမကောင်းပြက်ပြီးပြန်လာမယ်နော်အဲ့ကကြတော့ဘာလို့အာကျွန်တော်ကလေအမဲသားပဲအရင်ကြိုက်တာအဲ့ဒီလိုမျိုးသူ့နိုင်ငံသူ့တိုင်းဒေသရဟိုတော့ရောင်းရင်လည်းပကွက်နဲ့နေရမယ်နော်ဟိုပိုရှယ်လေးဆိုတော့ဘောင်းမီတွေပါကြီးလုံးလုံးပလိုက်တဆိုးတွေပါကြီးလုံးလုံးပလိုက်အဲ့တော့သူ့နေရာနဲ့သူ့ဒေတာနဲ့လွှဲကြီးအောင်အလုံးလုံးနိုင်ခြင်းဒီလဲပဲဒါသည်တိတ်ကိုအစဉ်ပြေတဲ့ဆိုတော့ဘာလဲဆိုရင်အပြောင်းအလဲကောင်းလို့တဲ့မှာဆိုတော့ပါပါတယ်နောက်ဆုံးရေးကြည့်တဲ့အခါမှာ patient လေးလူတယောက်နဲ့ပြောတော့မယ်အစဉ်ပြေသည်ဖြစ်စေမပြေသည်ဖြစ်စေမပြေတဲ့အရှင်နေရာတော်မှာအစဉ်ပြေအောင်လုပ်လို့ရဘာလို့မလဲ patient လို့သူနဲ့ဟာဒီနေ့တော့အစဉ်မပြေကိုယ်ကလည်းဘာသွားဟာဒီကာလတွေတော့ခက်ခဲတယ်အဲသူနဲ့ညီသွားပြီညီသွားပြီညီပြီးတော့မှဘာဖြစ်လဲဟာဒီလိုပေါ့ကွာအဲ့မှာဖြည်းဖြည်းချင်းစီအားပေးနဲ့ကိုလိုချင်တဲ့အရာကိုဘာလို့ထားဆွဲပြီးတော့ပြောတော့လားအဲ့ဒါဘာလို့ခေါ်လဲ patient leading လုပ်တယ်လို့ခေါ်တယ်ဒီနေ့အရေးကြီးတယ်စကားပြောကောင်းသူတယောက်အနေနဲ့ good speaker တယောက်လုပ်တော့မယ်ဆိုရင်အပြောကောင်းတဲ့အပြင်မှာ leading ဟ
อดอนะเรา leader communication ก็ขอได้โกโลเชเนี่ยแอคชั่นนี่ก็ซ้อไปแล้วပြောနိုင်ได้ดูဖြစ်ရမယ်အဲ့ဒါမှ good speaker good leader ဖြစ်မယ်ဆိုတော့အရေးကြီးတာမှတ်ထားမယ် report လုပ်နေနောက်တစ်ယောက်တောင်ចောင်းသားတွေအားလုံးမိတ်ဆွေတွေအားလုံးအရေးကြီး report တွေကောင်းကြပါစေเนาะ report တွေကောင်းကြပါစေဒါလေးနဲ့ဆိုတော့အားလုံးအားပြီးတော့ okay တော့နောက်ဆုံးမိအနေနဲ့အားလုံးပဲเนาะအနှစ်ချုပ်ပါပြီဆိုတော့ဒီမှာတနာ ਈ လဲဆိုတော့ရှိပြီဆိုတော့အဲနောက်ဆုံးမိအနေနဲ့အားလုံးကိုအားပေးချင်တာတော့ဒီနေ့အဲ့လိုသွားတဲ့ကာလမှာ leader တွေအနေနဲ့ဆိုတော့ဘာတွေးရတယ်လဲဆိုရင်ဆိုတော့နော်ပြက်တနာအားဖြင့်ဆိုတော့နေမှာတစ်ဆင့်တွေးရလာနိုင်တယ်ဒီကာလမှာအပြောဆိုပိုင်းနေမှာဘာတွေရှိလာလဲဆိုရင်ပြက်တနာတွေဖြစ်လာပြက်တနာတွေရှိလာနိုင်တယ်အဲ့လိုပြက်တနာတွေရှိတဲ့အခါမှာပြက်တနာဖြစ်ရှင်းတဲ့အခါမှာပြက်တနာဘာနဲ့တူလဲဆိုရင်အပင်နဲ့တူတယ်အပင်တစ်ပင်ပေါက်နေရဲဆိုတာဟာရေတောင်းမြစ်အောက်ဆုံးကရေတောင်းမြစ်ရေတောင်းမြစ်ကကြီးထွားလာလို့ဘာဖြစ်လဲအပင်ကပေါက်နေအဲ့ဒီမှာအကိုင်းခက်တွေဟာဘာဖြစ်တယ်ဘယ်ပြက်တနာကြောင့်ဘာတွေဖြစ်အဲ့ပြက်တနာကိုကြည့်တယ်ပြဿနာကိုကြည့်တယ်ဆိုတာဆိုတော့ပြဿနာကိုကြည့်ဖို့နားလည်ဖို့ဆိုရင်ဘယ်ဘူးကြည့်ရမလဲဆိုရင် reason နဲ့ဖြစ်နေတဲ့အကြောင်းရင်းရေးသားမြစ်ကိုနားလည်ရဘာကြောင့်ဖြစ်တာလဲဟုတ်ပြီနော်ဘာကြောင့်ဖြစ်နေတာလဲဆိုလို့ကျင်အဲ့ကော reason ကိုကောင်းကောင်းနားလည်ရင်အဲ့ဒီပြဿနာကိုဖြေရှင်းလို့ရအရေးကြီးတယ်ပြဿနာဖြစ်နေပြဿနာကိုမကြည့်နဲ့အခုကပြဿနာဖြစ်ရင်ပြဿနာပဲကြည့်တယ်အဖြေကိုမကြည့်အဖြေကိုကြည့်ရအရှင်နေဘာကြောင့်ဖြစ်နေအဲ့ဒီ root cause ကိုရှင်းလိုက်ဟုတ်ပြီနော်ဒါဆိုရင်ပြဿနာဒီမရှိတော့တော့ဒီနေ့လို့သွားရင်ပြဿနာနဲ့ပတ်သက်ပြီးသွားတဲ့အခါမှာလဲ problem solving wayဟုတ်ပြီနော်ပြဿနာကိုဖြေရှင်းညှိနှိုင်းတဲ့အခါမှာအရေးကြီးတယ်။ဘာကြောင့်လဲအကြီးကဲလို့ရင်ဒီ၄ဆင့်ကိုမကြည့်လို့မရ။မသိရင်ဆိုတော့အားလုံးအကြီးကဲလို့လို့မရ။ဟုတ်ပြီနော်လီဒါတွေအားလုံးလီဒါရဲ့တာဝန်ကပါလေပြဿနာကိုဖြေရှင်းပေးနေရ။နေတိုင်းနေ့စဉ်တူကပြဿနာဖြေရှင်းမှာကောင်းဆောင်ဖြစ်တာ။နော်ဟိုနိုင်ငံအကြီးကဲတွေကိုကြည့်ဆိုတော့ပို့ပြီးတော့မြင်သားတယ်။ပြဿနာကိုဖြေရှင်းနိုင်မှာကိုအကြီးကဲဖြစ်တာ။နော်အကြီးကဲဖြစ်ရှင်ကိုပြဿနာများများဖြေရှင်း။အဲ့တော့ပြဿနာဖြေရှင်းရဝဲဆိုတော့ဘာလို့ဖို့လိုရတယ်လဲဆိုရင်နံပါတ်၁တချို့အရေးမကြီးတဲ့ကိစ္စမျိုးတွေမှာ appointment ချောင်းမှာ။ဟုတ်ပြီနော်ပြဿနာမဖြစ်နဲ့နော်ချောင်းလိုက်အရေးကြီးလားသူအကျိုးကိုကျိုးမထီးဘူးလားမထင်ရှောင်းဘာမှပြန်မပြောနဲ့တော်လှုပ်ဆက်ရှိတာလှုပ်အပွိုက်တန်လှုပ်နောက်တစ်ချက်ဟုတ်ပြီနော်သူအကျိုးကိုကျိုးတော့နည်းနည်းလေးထိပါလာနိုင်တယ်ဒါဆိုရင်တော့နံပါတ်1တဲ့ smoothing ညှိနှိုင်းပါဟုတ်ပြီနော်ဆိုလို့ချင်တာတတ်နိုင်မရဘာလို့ပါညှိနှိုင်းပါ smoothing ကဲမင်းနဲ့ငါနဲ့တော့ဟိုအဆင်ပြေအောင်ညှိကြမယ်နော်ညှိနှိုင်းပါညှိနှိုင်းလို့မရရင်နံပါတ်3တဲ့ compromise တဲ့ကြည်အေးပါကဲဒီပြဿနာတော့ညှိလို့မရရင်ကဲဒါဆိုရင်ဗျာခမရလည်းဒါလေးတော့ရှော့ပေးကျွန်တော်လည်းဒါလေးတော့ရှော့မယ်ဟုတ်ပြီနော်တယောက်နဲ့တယောက်ပါလို့ပါ compromise ညှိကြပါကြည်အေးကြကြည်အေးလို့မရဘူးဆိုရင်တော့ I'm a facing type တိုက်တော့နော်ဆိုလို့ကျင်အဲ့တော့မှလုဆိုလို့ကျင်အဲ့တော့မှဘာဖြစ်လဲပြောဆိုလို့ကျင်အဲ့တော့ဆိုရတဲ့ဘောကအဲ့လိုမလုံနိုင်ရင်ဘာဖြစ်မလဲဆိုရင်ကဲအားလုံးပဲအခုကတော့ဘာဖြစ်နေလဲဆိုရင်ပြောင်းမြန်နော်တခါတရံကြတော့ဟိုဘလိုများဟိုဘလိုတွေများဆိုတော့နေတရားကို1 2 3 4 5များ4 3 2 3များတင်ထားလာမသိဘယ်ကနေစလဲဆိုရင်ပြောင်းမြန်နော်အောက်ကနေစဆိုတော့ကြောက်တာဖြစ်ပြီဆိုရင်ဟာဆရာကျွန်တော်ဒီကိစ္စရှင်းမရဒီပြဿနာလေးရုံးမှာဘာဖြစ်နေလဲရှင်းပါရဘယ်ကနေစရှင်းတယ်လဲဆိုဟိုအောက်ကနေစရှင်းရှင်းတော့အဲ့မှာရှင်းလို့မနိုင်တော့မနိုင်တော့နောက်တစ်ပတ်ရောက်သွားတယ်နောက်တစ်ပတ်ရောက်သွားတော့မှကဲဆရာကြီးရဲ့ပြဿနာတော်တော်ကြီးတယ်တဲ့အဆင်မပြေဘူးတဲ့ညှိကြမယ်တဲ့အဲ့တော့ဘာလုပ်ပြီးလဲဆိုရင် compromise အဲ့တော့ကြာမှာဘာဖြစ်ကြေးကြီးချဖို့တူညှိကြတာတစ်ပတ်နှစ်ပတ်ကြာသွားပြီနှစ်ပတ်ကြာတော့မှကဲအဲ့ဒါနဲ့အဆင်ပြေပါလေတဲ့ဒီလိုညှိနှိုင်းလိုက်လေကျွန်တော်တို့လုပ်လို့ရပါတယ်လေအဲတတိယမြောက်တစ်ပတ် smoothing နဲ့လုပ်ပြီးတော့မှဘာဖြစ်လဲကဲမထူးဆရာကလည်းညှိလို့လည်းမရဘူးကိုလို့ဆရာရှိတာကောင်းပါတယ်သုံးပတ်ကုန်တော့အရှင်ရအဲ့တော့ခေါင်းဆောင်တွေကအချိန်ကိုအကုန်မခံတာပြဿနာဖြစ်လာရင်နံပါတ်၁ချောင်းကိုစမ်းတာအချိန်မပေးဘူးအဲ့ပြဿနာတွေအချိန်ကိုမပေးဘူးလုံးဆရာရှိတာလုံးခေါင်းဆောင်တွေကသူ့မှာလုံးရတာဝန်တွေဒီလောက်များနေတာဘယ်လိုဆိုတော့ပြဿနာတွေအားလုံးကိုလိုက်ဖြေရှင်းနေဖို့သူ့မှာအဲဆိုတော့အချိန်မရှိတော့ဒီနေ့ရေးကြည့်တာပြဿနာဖြစ်လာတိုင်းပြောင်းမယ်တော့မလုပ်ကြနဲ့အချိန်ကုန်တယ်နော်အချိန်ကုန်တယ်ဆိုတော့ဒီနေ့ရေးကြည့်တာဆိုတော့ပြဿနာဖြစ်လာရင်ဒီလိုနဲ့ဆိုတော့ဖြေရှင်းမှာဒါလည်းရေးကြည့်ကြဆိုโอเคအဲ့တော့ပြဿနာနဲ့ပတ်သက်ပြီးဖြေရှင်းရဝဲဘာလို့လို့ရတယ်လဲဆိုရင်တော့ပြဿနာဖြေရှင်းတဲ့အခါမှာ negotiation style ဆိုတာရှိတယ်50 50ညှပြီးတော့အလုပ်လုပ်တတ်ကဲဥပမာဆိုပါတော့နော်ပြဿနာဖြစ်လာပြီအဲ့ဒီပြဿနာဖြစ်တဲ့ပုဂ္ဂိုလ်အဲကိုအဆင်မပြေတဲ့အရှင်တွေတခုမှညှိနှိုင်းရတော့မယ်ဆိုရင်နံပါတ်1အရင်ဆုံးအဲ့ဒီအရှင်တွေတခုကိုကိုကလက်ခံသည်ဖြစ်စေလက်မခံသည်ဖြစ်စေ yes ပြော yes ဟုတ်တယ်ဟုတ်တယ်ဟုတ်တယ်နော်ခင်ဗျားတို့ဟိုပြောတာမှန်တယ်ခင်ဗျားတို့ဟိုလက်ခံတာနော်ခင်ဗျားတို့ခုလိုဒီလိုမျိုးဖြစ်သွားလာလဲကျွန်တော်တို့ဟုတ်တယ်မှန်တယ် yes yes ကိုရင်ပြောဩဒါဖြစ်အဲ့တော့နဲနဲသူနဲ့ကိုနဲ့ကဘာပြောလို့ရပြီနံပါတ်1တဲ့ဥပမာရှိတဲ့အရာကို yes yes ဆရုပ်စပြော yes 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 တွေပြောပြီးတော့မှအလဲမှာပြော no စပြောဟုတ်တယ်ကျွန်တော်တို့ဘက်ကလည်းလုပ်ပေးလို့မရတာဒါကြောင့်ပါ no စပြောပြီ no ဟုတ်ပြီနော်ဟုတ်တယ်ကျွန်တော်ကဒီအခက်ခဲလေးရှိတာကြောင့်ကျွန်တော်လည်းအဲ့ဒါလိုက်လောပေးလို့မရတာပါ no နောက်မှပြောဆိုတော့ဒါကြောင့်အရေးကြီးတာ yes တွေအရင်ပြောတယ်ပြီးတော့မှ no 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 ဆိုတော့ပြောပြီးတော့နောက်ဆုံးပါလဲ yes and yes အဆင်ပြေအောင်ဝင်ဝင်သူလည်း yes ကိုလည်း yes ဖြစ်အောင်အဲ့ဒီမှာညှိပြီးတော့လုပ်အဲ့ဒါတရားရခဲ့နော်အဲ့တော့အဲ့ဒီအချိန်မှာ
ကိုယ့်ရဲ့ yes က90ရံလုံးပါလိမ့်မယ်သူ့ရဲ့ yes ကလည်း90ရံလုံးကိုကြီးပဲ yes လုပ်လို့တော့မရဘူးနော်ဆိုလိုချင်တယ်ဒီနေ့ရေးကြည့်တာကအဲ့လိုတော့ရင်ဆိုတော့ဘာဖြစ်လဲဆိုရင်ပြဿနာအလုံးကိုဖြည့်ရှင်းစွာဆောင်ရွက်နိုင်သောဥဆောင်နိုင်သောအပြောကောင်းသူတွေဆိုလိုတေချာဖို့ဆိုလိုဖြစ်နိုင်မယ်ဆိုတော့အလုံးကိုအားပေးဖြင့်ဆိုတော့ဒီနေ့အလုံးကိုညီကုန်းရှုပ်ပါဆိုတော့ okay အဲ့တော့နောက်ဆုံးပိတ်အနေနဲ့ဟိုဆက်တစ်ခုလေးကြော်လိုက်ပါနော်အဲ့တော့နည်းနည်း point တွေများနေတဲ့ခါမှာ okay အဲ့တော့နောက်ဆုံးပိတ်အနေနဲ့အလုံးအားပေးချင်တယ်ဒါကြောင့် the law of communication ကိုအနှက်ရှုပ်လိုက်ရင်အလုံးပဲနော်အဲ့တော့ဆရာကလူတိုင်းလူတိုင်းကပြောမှရမှာလားမပြောမှရှင်နေမပြောပါအရှင်နေလည်းမပြောအထူးသဖြင့်အခုလိုခစ်ဆိုးခက်ပြက်ရောက်လာရင်တတ်နိုင်သမျှမြောက်သုံးအောင်လုံးနေတာပိုကောင်းတယ်နော်အရာအလုံးက emotion တွေပုံများလာတယ်နော်ပြဿနာစကလုံးတွေပိုဆာလာတယ်ဟုတ်ပြီနော်ဟိုတို့ရွက်တယ်လို့ဒီလူစောင်းတယ်လို့ပိုပြောလာမယ်အဲ့တော့ဘာဖြစ်လဲတတ်နိုင်သမျှမြောက်သုံးအောင်လို့ပဲနော်ဆရာတို့အကြံပေးလိုက်မယ်အကြောင်းသားတွေရောမိတ်ဆွေတွေရောရှက်တော့အဖြစ်ခေါင်းဆောင်တွေရောတချို့ကိစ္စအတိုင်းမှာ don't see everyone နော်လူတိုင်းလူတိုင်းဘာလုပ်နေတယ်ဘာမှားနေတယ်လိုက်မကြည့်ပါနဲ့လူတိုင်းမှာအကုန်ပြည့်ရှိတယ်ဆရာစက်မှာလည်းပြည့်ရှိပါတယ်နော်ဆရာတို့ဘယ်လိုခေါ်အပြစ်ကင်းတဲ့ပုံကိုလို့ဆရာတို့ဘယ်တော့မှမပြောကိုယ်မှလည်းပြည့်တယ်ရှိတယ်အဲ့တော့ don't see everyone လူတိုင်းကိုမကြည့်ပါနဲ့လူတိုင်းမှာအပြစ်ရှိတယ်ဟုတ်ပြီနော်နောက်တစ်ခုဟုတ်ပြီနော်ဒီမှာကြည့် don't listen everything အရာလုံးနားမထောင်နဲ့ကောင်းတဲ့အရာတွေရှိတယ်မကောင်းတဲ့အရာတွေပုံများတယ်နော်အဲ့ဒီအရာတွေအားလုံးကနားထောင်နေတယ်များတော့ဒီနေ့ဘာလုံးမှလုပ်ဖြစ်မှာမဟုတ်နော်အဲ့တော့ don't listen everything အရာလုံးနဲ့နားမထောင်ပါနဲ့အရာလုံးနဲ့နားမထောင်နဲ့နားပိတ်ထားနော်နံပါတ်1 don't see everyone လူတိုင်းကိုလိုက်မကြည့်နဲ့မျက်လုံးပိတ်ထားကိုလှုပ်ရှားရှိတာပဲကိုကြည့် don't see everyone လူတိုင်းကိုလိုက်မကြည့်နဲ့ don't listen everything အရာတိုင်းကိုလည်းနားတဲ့ကိုလက်မခံနဲ့နောက်ဆုံးရေးကြည့်တာ don't speak everybody လူတိုင်းကိုလည်းသွားမပြောနဲ့ဘယ်သူမှကိုပြောတာကိုမကြိုက်ဘူးကိုပြောတာကိုအမြဲတမ်းလက်ခံတဲ့သူလူတိုင်းမရှိဘူးဆိုတော့ဒါဒီနေ့ရေးကြည့်တာကလောကရဲ့ the law of communication မှာ don't see everyone လူတိုင်းကိုလည်းလိုက်မကြည့်ပါနဲ့ don't listen everything အရာတိုင်းကိုလည်းလက်မခံပါနဲ့အရာတိုင်းကိုလည်းနားမထောင်ပါနဲ့Don't speak everybody လူတိုင်းကိုလည်းသွားမပြောပါနဲ့နော်အဲ့တော့ကိုမကြိုက်တဲ့သူတွေရှိပါတယ်အောင်ဒီနေ့ရေးကြည့်တာကဘယ်လိုမျိုးဖြစ်ရင်တော့ပြောလဲဆိုရင်တော့ဆရာဘုရားတရားတော်မှာဆရာယူထားတဲ့အရာလေး၃ချက်ပဲရှိပါတယ် Go ကောင်းမယ်ဆိုရင်ပြောပါ Like တပါးတပါးသူကြိုက်မယ်ဆိုရင်ပြောပါ Affect သူ့အကျိုးကိုကျိုးရှိမယ်ဆိုရင်ပြောပါဒါဆိုရင်တော့ကောင်းဖို့အတွက်ပြောတာမျိုးပြောပါဟုတ်ပြီနော်သူလည်းကြိုက်တယ်ကိုလည်းပဲကြိုက်မယ်ကိုလည်းကောင်းဖို့အတွက်ပြောတယ်ဆိုရင်ပြောကြပါနောက်ဆုံးသူလည်းအကျိုးဖြစ်အောင်သူ့အတွက်ကိုယ့်ဘက်ကိုတော့အကျိုးမရှိဘူးသူ့အကျိုးရှိမယ်ဆိုရင်တော့ပြောပြပါအဲဒီလိုမျိုးဆိုရင်တော့ဆရာတက်နိုင်တယ်မြတ်ပြောပါတော့အကုန်လုံးတော့ပြိမ့်မနေနဲ့တခါကျရင်ဘာလို့မှလုံးလို့မရဘူးဖြစ်ကုန်ပါတယ်ဒီနေ့ကြည့်တာ don't see everyone ဆိုတာတချို့ကိစ္စတွေကိုဆရာပြောခြင်းဖြစ်ပါတယ်ဆိုတော့အဲ့တော့ကောင်းဖို့အတွက်ဟုတ်ပြီနော်လူတွေကြိုက်ဖို့အတွက်နော်ဆရာကျင်အကျိုးရှိဖို့အတွက်ဆိုရင်တော့ပြောကြဆိုကြပါကျန်တဲ့အရာတွေဆိုရင်တော့မပြောတာနော်ဆရာကျင်နားမထောင်တာမမြင်တာကောင်းပါတယ်ဆရာတော့ဟို Facebook သုံးနေတဲ့အားလုံးမျှဝေပါဆရာရှင် Facebook သုံးနေဆိုတာရှင်းပါတယ်ပညာပဲပေးတယ်နော်ပညာပဲပေးတယ်ဘယ်တော့မှ Facebook မှာအဲ့ဆိုနှစ်နှစ်ရှိပါပြီနှစ်နှစ်ရှိပါပြီဘာသူမကောင်းကြောင်မှမရဘူးဘာကြောင့်လဲသူမြန်မာကောင်းကြောင်သွားရင်အဲ့လူနဲ့ကိုနဲ့အမုန်းပွားမယ်အဲ့မှာညှိရနှိုင်းရနဲ့ကိုဘာမှလုပ်လို့မရတော့ဘာသူတွေဘာပြောနေသလဲတဲ့ဘယ်တော့မှနားမထောင်ပါဘသူတွေဘာလုပ်နေသလဲတဲ့ဘယ်တော့မှသွားမကြည့်ပါတော့တော့ဒီနေ့ကြီးကိုဘာလုပ်ပေးခဲ့မလဲပဲဆရုပ်ကြည့်ပြီးတော့ကိုကတော့အဲ့ကိုတတ်နိုင်မြတ်ကိုဘာဒီနေ့လုပ်ပေးရန်ရှိသလဲဒါလေးနဲ့ဆိုတော့တတ်နိုင်မြတ်နှလုံးသွင်းပြီးတော့သွားတဲ့ခါမှာအဲ့တော့ okay အဲ့တော့ဒီစိတ်တက်လေးနဲ့ဆိုတော့ဒါသွားပြီးတော့အလုံးကအပြင်း okay အဲ့တော့နောက်ဆုံးပိတ်အနေနဲ့တော့အရေးကြီးတယ်ဒါလေးမှတ်ပြီးတော့ပြီးပါပြီအဲ့တော့နော်အဲ့တော့ဆရုပ် take away အင်စာအနေနဲ့အဲလက်ဆောင်အနေနဲ့ဆရုပ်ခုနှစ်ချက်ပေးလိုက်မယ် 7 key for speaker အပြောကောင်းတဲ့သူတွေခေါင်းဆောင်တွေဖြစ်ရှင်တဲ့သူတွေလူများကိုလက်ခံအောင်လွှမ်းမိုးဩစာတက်ရောက်ပြောနိုင်ပြောစင်တဲ့သူတွေနဲ့ပတ်သက်ပြီးတော့အများကြီးမရှိဘူးနော်ဆက်ခုနှစ်ချက်ကိုပိုင်ပိုင်နိုင်နိုင်ဖြစ်အောင်ပြောအဲ့ဒီချက်တွေပေါအောင်ပြောအဲ့တော့လူပန်းကိုပြောတော့လက်ခံမယ်အထူးသဖြင့်အခုလို public speaking လုပ်မဲ့သူတွေအားလုံးဒီတိုင်းဆိုလို့ပြောနော်ဆရာလောကဝင်လာခြင်းနဲ့ဟုတ်ပြီနော်အခုလို့လောကမှာကိုယ့်ရဲ့အသိပညာဘဝတုဒ္ဒတာတွေကိုမျှဝေပေးခြင်းနဲ့ဆိုရင်လည်းဒီလိုပြောဟုတ်ပြီနော်အဲ့တော့ 7 key for speaker နံပါတ် 1 first impression နဲ့ image ကရှာအရင်ကြီးကြည့်တယ်နံပါတ် 1 မိမိရဲ့အသွင်ပြင်နံပါတ် 1 မိမိကိုမြင်လိုက်ရတဲ့အမြင်တွေ first impression ကောင်းအောင်နော်တယောက်ဆရာစင်းဆိုရင်အမြင်တိုင်းကုတ်ဝတ်တယ်စွတ်ဝတ်တယ်ဟုတ်ပြီနော်အပြင်သွားလဲဒီတိုင်းပဲသွားတယ် suit ဝတ်ထားကိုပြောတဲ့အရှင်နေမှာကို Facebook ပေါ်တက်လာတဲ့ပုံစံဖြစ်စေ very smart ဖြစ်ရဆိုလိုချင်တာ first impression ကောင်းဖို့အတွက်ဆိုလိုချင်တာဟုတ်ပြီနော်တယောက်နံပါတ် 1 ဒီမိမိရဲ့ first impression အရင်ကြီးကြည့်ပါပြောတဲ့ဆိုတဲ့ပုံစံကိုပထမဆုံးမြင်ရတဲ့အမြင်တည်အကိုဆရုံးကဘာဖြစ်လဲဆိုရင်လူတွေကိုအထင်ကြီးလေးစားစေဖို့ဆရုံးကဖြစ်ရမယ်เนาะနံပါတ်1နောက်နံပါတ်2အရေးကြီးတယ်ထုံ voice tone speak conversation စကားပြောတဲ့အခါမှာဟုတ်ပြီเนาะကိုယ့်ရဲ့အရှင်နေပေါ်မူတည်ပြီးတော့ထုံသည်ထုံသည်ဩစာကြီးမှာဒါအတန်ကိုလေ့ကျင့်ထားဘယ်အချိန်မှာအဖြတ်အတော့ဘယ်အချိန်မှာစကားလုံးအားဖြင့် motivate အတန်ဖြစ်ရမယ်ဟုတ်ပြီเนาะအားကြီးတဲ့အတန်ဖြစ်ရဆွဲဆောင်တဲ့အတန်ဖြစ်ရမယ်အဲ့ဒီလိုမျိုး voice tone the speak conversation ပြောအထူးသဖြင့်နိုင်ငံအကြီးအကဲတွေလုံးမယ်ဆိုရင်စကားလုံးတွေအားလုံးတည် motivate ဖြစ်ရနိုင်ငံနဲ့ပတ်သက်ပြီးတော့မိန်ကုန်းတွေပြောတဲ့အခါမဲဆွဲစီယုံရေးမှာဖြစ်စေစကားလုံးတွေအားလုံးတည်အသက်ပဲဆိုလိုချင်တယ်ဒါတော့ဒီနေ့ရေးကြည့်တာစကားလုံးရဲ့အသံရေးကြည့်ပါနောက်တစ်ချက်ရေးကြည့်တာ number 3
frustrating what benefit other တခြားသူအတွက်အကျိုးရှိမဲ့စကားလုံးမျိုးပြောအဲ့ဒါလူတိုင်းကိုဆွတ်ဆောင်ပေးတာဖြစ်တယ်ဆိုတော့တော့ကိုအကျိုးစီးပွားဖြစ်ရေးဆိုပြီးတော့မပြောနဲ့ခင်ဗျားတို့တိုးတက်ဖို့အားလုံးတော့တိကျကောင်းဖို့နော်အဲ့ဒီလိုမျိုးစကားလုံးမျိုးတွေကိုများများပြောရင်လူတွေကဘာဖြစ်လဲတခါနဲ့တန်လိုက်တဲ့ဖြစ်ပြီးသားအဲ့ဒါ frustrating what ပဲနော်လူတယောက်ကိုတန်လိုက်ပါဝါဖြစ်ရှင်ရင်သူ့အကျိုးပဲပြောလူတယောက်နဲ့တွေ့ပြီဆိုရင်သူ့အကျိုးစီးပွားလေးဖြစ်ရေးကိုပြောအဲ့ဒီလူကတန်လိုက်တဲ့ဖြစ်သွားပြီအဲ့ဒါကိုပြောလို့ရသွားပြီနော်ဆိုလိုချင်တာလေဒီနေ့ frustrating လောက်ပါနောက်နံပါတ်လေးအရေးကြီးတယ်အရေးကြီးတယ် trust building လို့လူတယောက်နဲ့ရင်းနှီးအောင်လုပ်မယ် one no နဲ့ကိုအကြောင်းလဲသိသူ့အကြောင်းလဲသိအောင်လုပ်ပြီးပြောရင်ပိုကောင်းတယ်ရင်းမဲ့တဲ့ပို့ပြီးတော့ရောက်ထားပေါ့ report ပို့ဖြစ်ထားပေါ့နောက်တော့ဒီနေ့အရေးကြီးတာ trust building ဖြစ်ပြီးတော့မှပြောပါဒါဆိုရင်လည်းဆိုတော့ပို့ပြီးတော့ဘာဖြစ်လဲလူတိုင်းလူတိုင်းကိုပြောသည်မအားလုံးကနေမှတစ်ဆင့်ဟာပြောနေတယ်တယောက်နဲ့တယောက်ပြောလို့ကောင်းသွားတာပေါ့နော်ပြောလို့ကောင်းတယ်ဆိုတာဖြစ်လာတော့ဒီနေ့အရေးကြီးတာ trust building နဲ့လုပ်ပါနောက်နံပါတ်5အရေးကြီးတာ liberation successful people what အောင်မြင်နေတဲ့သူတွေရဲ့စကားလုံးတွေကိုအဲပေါင်းပေါင်းပြီးတော့ပြောထပ်ထပ်ပြီးတော့ပြောကိုပြောတာမဟုတ်အောင်မြင်သူတွေပြောတာနော်အခုဆရာတို့ဒီပြောထားတဲ့စကားလုံးတွေဒီခုဆရာပြောတာမဟုတ်အဲ့ဒါ Obama ပြောထားတဲ့အတိုင်းကိုသူတည်တနာပြုထားတယ်ဒါ Obama ရဲ့ style ဟုတ်ပြီအခုဆရာတို့ပြောနေတဲ့ 7 key for speaker ဒီ Obama စကားပြောအရင်ကောင်းတဲ့ပုံစံထဲမှာပါတယ်အဲ့ဒီအတွက်ကိုစောက်တော့ထုတ်ထားတယ်ဟုတ်ပြီနော်ဆိုလို့ကျန် speak like it Obama Obama ကဲ့သို့စကားပြောနေစောက်တဲ့ကနေအဲ့ဟာကိုဆရာတို့အနှစ်ချုပ်ပြီးပြောပါဒါက liberation successful people what အောင်မြင်တဲ့သူရဲ့စကားလုံးလေးအစုံမိတ်နေထက်ပြောအဲ့အရာတွေအားလုံးကကိုပြောတာထပ်ပို့ထွက်မှုရတယ်။ဒါဒီနေ့ရေးကြည့်တာဒါလေးတွေဆိုတော့ဒါဆက်စဉ်းစားပါ။နောက်တစ်ခုရေးကြည့်ရနံပါတ် 6 က keyword and urgency must know ။ဟာဒါလေးတော့သိရမယ်နော်။ဟာဒီချက်ကတော့ရေးကြည့်တယ်နော်။အကုန်လုံးကိုရေးကြည့်တာ။ဟုတ်ပြီနော်။ကိုပြောတဲ့စကားလုံးတိုင်းတွေအရေးကြီးတဲ့အချက်အနေနဲ့ကျွန်တော်မဖြစ်မနေသိရမယ့်အချက်အနေနဲ့ဟာဆိုတော့ဟိုအောက်ကလိုက်မှတ်ရတာ။ဆိုတော့ဒါဒီနေ့ရေးကြည့် keyword urgency must know နဲ့ဒီလိုစကားလုံးတွေထည့်ပြပါ။နောက်ဆုံးရေးကြည့်တာ powerful word ဖြစ်ရမယ်။ I you we ဒီလို slogan နေနဲ့သွားတာ။ဒါကြောင့်ဆရာစင်ဆိုရင်အမြဲတမ်းပါတယ်။ဒီတစ်ပတ်လဲဆိုတော့ပါပါတယ်။I am good speaker I am good leader အဲအဲ့ဒါအားလုံးကလူတွေကောင်းတဲ့ကိုရောက်စေတယ်เนาะ I can do it you can do it we can do it ဒါဆိုလို့ကျောင်းရဲ့ slogan တွေအဲ့တော့ဒီလိုဟာမျိုးနဲ့ဆိုတော့လူတွေကိုဘာလို့ powerful word ဖြစ်အောင်လုပ်ပါဒါဒီနေ့ရေးကြည့်တာ7 key for speaker အနေနဲ့ဆိုတော့အရေးကြီးတယ်ခုနှစ်ချက်ကိုရရင်လူတိုင်းလူတိုင်းကိုဆိုတော့ဒီနေ့ပြောရတာတော့ good speaker good leader เนาะလူတိုင်းကိုဆိုတော့စကားပြောရမှာတကယ်ကိုအကောင်းဆုံးပြောနိုင်တဲ့ပုံကိုဖြစ်ပြီးတော့မှာ good leaderကိုပြောတဲ့စကားလုံးရဲ့နောက်ွယ်ကိုအားလုံးပါလာပြီဆိုရင်တော့ God leader အားလုံးကိုဆက်လို့တာဥဆောင်နိုင်တော့ dominate ဩစာ flow mode တော့ဩစာကြီးမားတော့ခေါင်းဆောင်ကြီးတွေလူတိုင်းလူတိုင်းဖြစ်နိုင်ပြီဆိုတာကိုဆက်လို့ဒီနေ့အားလုံးကိုအားပေးရင်ဖြင့်အဲ့တော့ဆရာရဲ့ဒီတစ်ပတ် live seminar ကိုဆက်လို့ကဒီအိမ်မြောက်ဆက်လို့ကနေကုန်းချုပ်ပါလေဆိုတော့ okay အဲ့တော့ဟိုဆက်လို့ဒီမေးခွန်းလေးတွေနဲ့ဆက်လို့ဒါဆက်ပြီးတော့တွားဖို့ရှိပါတယ်เนาะအဲ့တော့မေးခွန်းလေးတွေဆက်လို့ကဟိုမေးထားလို့ရပါပြီဆရာတို့ပြီးရင်အဲမိကုန်းအစီအစဉ်လေး QA ဟိုအစီအစဉ်လေးကိုဆက်လို့ဒါပြန်ပြီးတော့ဟိုစတင်ပေးမှာဖြစ်ပါတယ်ဆိုတော့အားလုံးကျေးဇူးတင်ပါနော်မကြခင်ဆရာရဲ့ QA session မှာအားလုံးပြန်ပြီးတော့တွေ့ပါမိကုန်းလေးတွေကောင်းကောင်းလေးတွေမေးပါအရင်တစ်ပတ်ကလည်းအရင်ကောင်းတယ်ကျေးဇူးတင်ပါနော် Thank you ပါ Thank you ပါ နော်အားလုံးမင်္ဂလာပါဟုတ်ပြီကိုဆရာတို့မေးခွန်း session လေးတွေဆရာတို့ပြန်သွားပါမယ်နော်ဟိုဆရာတို့ PSA ပေးအောင်ပါလဲဆမညင်းကျေးဇူးပြုဟိုပေးပါအောင်နော် PSA ပေးအောင် Okay ဒီဘက်ကဆရာတို့မေးထားတဲ့မေးခွန်းလေး Lady First ပေါ့နော်အမျိုးသမီးတွေဦးစားပေးအနေနဲ့ဆရာတို့အားလုံး Lady First ဟိုဖြစ်ပေးပါမယ် Okay အဲ့တော့မန္နမ်းမြအောင်နော်မန္နမ်းမြနော်မန္နမ်းမြမင်္ဂလာပါမန္နမ်းမြမင်္ဂလာပါဆရာတဲ့လူများရှိမှစကားမပြောတတ်လို့ပါဆရာအားပေးပါရှင် Very good နော်လူများရှိမှစကားမပြောတတ်လို့အားပေးပါဆင်အော်ဆရာတို့ရဲ့22ဇာပါပဲအတူတူပဲလို့မှတ်လိုက်နော်အဲဆရာတို့လည်းတိတ်တော့စကားမပြောရဲဘူးအဲ့တော့မပြောရင်အဲ့တော့အားပေးလိုက်နော် Facebook ကနေရင်ပြောအဲ့တော့မှားလဲပဲကိုမှားတာကို Facebook မှားတာဟုတ်တယ်နော်ဆိုလို့ကျင်တာနောက်ဥပမာလေးတစ်ခုဆရာတို့ပြေးလိုက်မယ်ဒီမှာနော်ခဲတံရဲ့သဘောတဘာဝမှာကြည့်နော်ခဲတံရဲ့နောက်မှာပါပါလဲခဲပြက်ဆိုတာပါလာပြီးသားစပြောတာမှားမှာပဲခဲပြက်နဲ့ဖြတ်တယ်လို့ပဲဖြတ်
ล็อกอะไรอย่างเลยโอ้ไม่รู้คำเลยก็ไม่แน่ดูสามีชีแสดงกูที่นี่เจอได้ทำอาหารเลยป่ะกูก็เปลี่ยนต้องแต่ทำแบบนี้ได้เนาะเออดูแลอาหารไหนเนี่ยมาแล้วไม่เจ้าเนี่ยเปล่าน้องกูอายุจีด่ะตัวไม่เปล่าเลยเลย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 เนี่ยสรุปโอ้ใจตุ้มยัยเพี้ยนเลยไหมเนาะแล้วที่นี่อายุจีด่ะสรุปว่าตอนไหนเนี่ยเปล่าป่ะที่แค่เราอุปมาลูกป่ะเนาะแค่เดียวสรุปน้องก็ปาลาบิดาเออสรุปเปล่าไม่รู้เปล่าไม่ได้ส่วนยินส่งเปล่ามาตั้งยังจีนี่ใช่ไหมเปล่าเออมาเองกูเปล่ามาลาสูมาลาเลยเออตั้งยังจีนี่ใช่ไหมยังเปล่าลูเนซูมายังเปล่าสรุปจีน่ะ Facebook มายังเปล่าเออเปล่าเราก็ว่าแบบเพี้ยเพี้ยจริงสิเย่ละกูสรุปเส้นอะไรจีเลยกูสรุป Facebook มาเปล่าเลยเด็กสักลงตลอดฮอบีโน่กูเอ็มมาเนี่ยได้เลยฮอบีโน่ประมาณเลยสรุป Facebook เท่ Facebook ตัวเป็นน้ำมันกูมันตีได้ยังเออสรุปตอนไหนเดี๋ยวไอ้ครูรูบาลูเรมาเปล่าป๋อสรุปจีน่ะถ้าส่วนกูว่าแบบเพี้ยละเลยส่วนตอนไหนมีเย่ละนั่นกูอายุจีเลยสักการเปล่าสรุปว่าเนี่ยมาเด็กเส้นมาเปล่าได้เลยส่วนเออสรุปดีสปีกอะไรเนี่ยเออเสียงลักไก่เจียนตรงเนี่ยปีตองลงชีเลยปีตองลงชีเลยนับเซียนไลฟ์เซมินาเร่ฮอลอะปะไดปะไดฮอลไลฟ์เซมินาเร่มาตรีท่าจีอะกูโลเซมินาตะคู่ผิดพ้นเนี่ยปะตะบี้တော့เซียนอเนซอง2ရက်လောက်အများနဲ့ကြိုပြင်တယ်ပေါင်ပွင့်နေပြင်တယ်ကိုဘယ်လိုပြောမလဲလေ့ကျင့်တယ်ဘယ်နေ့ဘယ်နေရာမှာဘယ်လိုဥပမာလေးပေးမလဲဘယ်အချိန်မှာတော့ဘာလေးပြောမလဲဆိုတာဆရာအများနဲ့ပြင်အရေးကြီးတာနံပါတ်1စပီကာတယောက်ကအရေးကြီးဆုံးအရာဒီနံပါတ်1 free day practice လုပ်တာဟုတ်ပြီနော်ကိုယ့်ရဲ့လေ့ကျင့်မှုအရင်ကောက်အောင်လေ့ကျင့်မှုဖြစ်လေ့ကျင့်ပြီးရေးကြည့်တာကဆိုတော့ကိုကဘာလုပ်ရလဲဆိုလို့ရှိရင်အာဆိုလို့ကျင်တာ sorry prepare ပေါ့ number 1 pre ကဘာလဲဆိုရင် prepare ပြင်ဆင်မှုရှိရမယ်ပြင်ဆင်မှုရှိရပြင်ဆင်နေအခုဆိုတော့တတ်နိုင်များမပြောခင်ဖြစ်ငါဘယ်လိုပြောမယ်ဘယ်လိုပြောမယ်ဖြစ်ပြင်ပြီးဘာလဲအဲ့ဒီရောက်လေ့ကျင့်တာ stage ကြီးဆိုရင်တော့သူ့ရဲ့ hobby ဝယ်ရအားလုံးမှာမပြောခင်အတိုင်းမှာအများနဲ့လေ့ကျင့်15မိနစ်အများနဲ့လေ့ကျင့်ဒါ stage ကြီးရဟုတ်ပြီနော်တကယ်ရေးကြည့်တာကဆိုတော့လေ့ကျင့်မှာအဲ့တော့ပြင်ဆင်မှာလေ့ကျင့်မှာနောက်ဆုံးအရေးကြီးတာ present တင်ပြပါသုံးလားဟုတ်ပြီနော်ဒါ number 1ကprepare number 1က practice number 3က present အဲအဲ့ဒါလေးကိုလှုပ်ပါအဲ့တော့ဆရာအခုတတ်နိုင်သမျှအဲ့ဒီလိုလှုပ်တဲ့အခါမှာလူတယောက်ကဘာနဲ့တူလဲဆိုရင်တဘာဝတရားအမှတ်တရားပဲเนาะတဘာဝတရားအမှတ်တရားအဲ့ဒါလေးကိုမှတ်ထားပါတဘာဝတရားအမှတ်တရားရေကူးသမားလို့ပဲเนาะရေမြမြကူးတက်လာလေးလေးကိုကိုပိုယုံလာလေးလေးရေပိုကူးလေးလေးဟောဝင်လို့ပိုကူးလေးလေးအဲ့တော့ရေမြမြကူးနိုင်လေးလေးကိုပိုယုံအဲ့တော့ကိုကပြောလေးလေးကိုယုံလာလေးလေးယုံလာတဲ့အတွက်မြန်မြန်ပြောလေးလေးဒီလိုနဲ့ပဲစပြောပါနော်တအောင်ရေးကြည့်တာမကြောက်နဲ့နော်အဲ့တော့ဟိုခဲတန်ဥပမာလိုပဲခဲတန်ဆိုတဲ့တဘာဝတရားလောကကြီးမှာအမှန်ပေးထားတယ်မမှန်ရင်ဘာဖြစ်လဲခဲပြက်နဲ့ဖြတ်တယ်လို့ပဲပြန်ဖြတ်လိုက် sorry နော်တောင်းမှလိုက်ပြီးတာနော်ဆိုတော့ကျအဲ့ဒါလေးနဲ့ဆိုလို့ဒါပြောပါအားပေးပါနော်မနိုင်ဟိုအောင်မြင်ပါပါအားပေးပါ okay နောက်တစ်ယောက်ဆိုတော့နည်းနည်းလေးဟိုဖြစ်ပါနော် okay နောက်တစ်ယောက်ကအဲဘာလဲဆိုရင် modernness ဟာနာမည်ကအမြင်စားပဲနော်ကို modernness ဒါ okay ဆရာရဲ့ business တစ်ခုကိုစလုပ်မယ်ဆိုရင်အသက်ရွယ်နဲ့ဆိုင်သလားအသက်20မပြည့်ခင် business လုပ်မယ်ဆိုရင်အောင်မြင်နိုင်သလားအကြံပြုပါအောင်ဆရာ very good နော်လောကကြီးမှာအသက်နဲ့ပတ်သက်ပြီးတော့ဆရာပြောမယ်နော်ဒါဆရာတို့ဒီဆေးဥကျော်လိုင်းရဲ့ဆရာဖြစ်တဲ့အာဆရာအမေရိကဆရာဦးလာမယ်နော်ဆရာအရန်လေးစားပါတယ်ဆရာကြီးဆရာကြီးက lifelong learner အဲသူ့ဘဝမှာရေးထားတဲ့စကားလုံးတွေ lifelong learner အရန်တပုတ်ချဆရာကြီးဆရာကိုပြောခဲ့တဲ့စကားလုံးတွေတောင်းရှိတယ်နော်အသက်အရွယ်နှမျိုးရှိတယ်သူက biological age နဲ့ mental age နော် biological age နဲ့ mental age biological age biological age ဆိုတာကဆရာရဲ့ဘာလဲဆိုရင်အသက်အဖြစ်ဟာအသက်20biological age ကဘယ်ခုနှစ်ကမွေးလို့သူအသက်20အသက်ကတော့30ဖြစ်ပြီအဲ့တော့ biological age အရေးကြီးတာ mental age ဖြစ်ရ mental age mental age ဆိုတာကသူကအဲ့ mental age ကအသက်40လောက်အတွေ့အကြုံဖြစ်ရင်ဖြစ်မယ်အသက်40လောက်သူကရင်းကျက်နေမယ်အဲ့ဒါ mental age ဘယ်တော့လူငယ်တွေအားလုံး biological age ငယ်တာမျိုးဆိုတော့ဒါပြင်လို့မရဒါပေမဲ့ mental age ရမငယ်စေနဲ့အသိပညာအားဖြင့်ရင်းကျက်အတွေ့အခေါ်အားဖြင့်ရင်းကျက်အတွေ့အကြုံအားဖြင့်ရင်းကျက်အဲ့ဒါဒီလူကြီးပဲဒါကြောင့်ဘောချောင်းဆန်းသည်သူသည်လူငယ်ပဲဒါပေမဲ့သူသည်လူကြီးတကယ်တော့လွတ်လွတ်သွားတယ်အဲ့တော့ဘာဖြစ်လဲဘောချုပ်ပြောသမျှလက်ခံဒါဒီနေ့ရေးကြည့်တာလူငယ်တွေအားလုံးကိုပြောချင်တာစီးပွားရေးလုပ်တော့မယ်အသက်ရွယ်ကိုတိတ်မကြည့်နဲ့လုပ်ပါဟုတ်ပြီနော်ကိုယ်စိတ်ထဲမှာယုံကြည်ချက်ရှိတယ်ကိုယ်လုံနိုင်တယ်လို့ဆရာကခံယူချက်ထားရင်လုပ်ပေါ့အသက်ရွယ်ဒီဆရာကတတ်နိုင်တယ်မြင်အဲ့ဒါခန့်သက်ထားတာအရေးမကြီးဘူးဟောဆရာကအဲ့လိုအသက်ရွယ်တွေအားလုံးကိုဆရာကတိတ်ပြီးတော့အားမပေးအရေးကြီးတာကိုကဟို mental age တမားဆိုတော့တတ်နိုင်မြတ်ကိုယ်အသိပညာကိုပဲကြည့်မအောင်တိဆောက်ပြီးတော့ဆရာတို့သွားရင်အဲ့တော့ဒါဟိုပါပေါ့နော် modernness နော်အဲ့တော့အောင်းမြင်မယ်ဆရာတို့အားပေးတယ်ဆိုတော့ဆရာလည်းငငယ်ပါပဲဟောဆရာအဲဟိုစင်မှုစထွက်တုန်းကလည်း20ကျော်ပြန်လာတော့ကအသက်အစိတ်တော့မှဆရာစီဝိုင်းစလောက်ထားပါဆိုတော့ဟိုအားလုံးဖြစ်နိုင်ပါနော်ဆရာအခုငငယ်ပါပဲဆရာအခုအเจ้าမှာအဥဆောင်ဥရလုပ်နေတယ်ဆရာထက်အသက်ကြီးတဲ့သူတွေဥဆောင်ပါပါဆိုတော့အဲ့တော့တတ်နိုင်တယ်မြဥဆောင်အသက်ရွယ်ထက်ရေးကြည့်တာကိုယ့်ရဲ့အဲ mental age ကြီးမားတယ်ဆိုရင်လူတိုင်းကိုဆရာတို့တတ်နိုင်တယ်မြဒါဥဆောင်ဥရလုပ်လို့ရပါနော်ဒါလေးနဲ့တော့ဟိုဆရာတို့အားပေးပါနော် okay အဲဒါလေးအားပေးပါလဲဆိုတော့ okay နောက်တစ်ခုနော်โอเคနောက်တစ်ခုကအမာဂန်ပြည့်သက်တယ်เนาะဒါဆဲတော့ top fan နေပဲเนาะဒီအမာဂန်ပြည့်သက်တယ်ကောင်းစင်ပေါ်ထားတယ်အဲเนาะအဲမထသိတ်เนาะမထသိတ်မသိတ်မင်္ဂလာပါမသိတ်เนาะဖြစ်ရှင်တာနဲ့ဖြစ်တင်တာဘေးရာကိုဥစားပေးဆောင်ရွက်တဲ့မှာတလဲဆက်ရဒါကောဖြစ်ရှင်တာနဲ့ဖြစ်တင်တာအဲဆဲတော့လောကမှာဆိုရင်တော့ဘာနဲ့ဥပမာပေးခြင်းလဲဆိုရင်ဖြစ်ရှင်တာ what
เนาะผิดเนี่ยဆိုတော့ဖြစ်ရမယ်ပေါ့ဖြစ်ရမယ်ဆိုတော့ need အဲ့တော့ဖြစ်ရှင်တာဖြစ်ရှင်တာဆိုတော့ကိုလိုချင်တဲ့အရာမဖြစ်မနေလောက်အောင်မာဒီ need မဖြစ်မနေလိုအပ်တဲ့အရာဒီဒီနှစ်ခုဒီအများတိုင်းတွန်တွဲနေလောကကြီးမှာဆရာတို့တွေ့ကြုံရအောင်မြင်နေတဲ့တွေ့ကြုံရလောကကြီးမှာဘယ်တော့ဘယ်တော့မှဖြစ်ရှင်တာတစ်ခုတည်းနဲ့လောကကြီးမပေးတော့ကိုဖြစ်ရှင်နိုင်ဘယ်တော့မှမရကိုဖြစ်ရှင်နိုင်ဘယ်တော့မှမရလောကကြီးရဲ့မဖြစ်မနေလုပ်ပေးရမယ့်အရာရှိဥပမာဆိုလိုချင်တာအခုဆရာတို့ဒီကာလကိုသွားတယ် COVID-19 ကာလအခုဆရာတို့2020ခရီးမှာဥပမာသူတည်တနာပြကြမယ်ဆရာစင်ဒီ MAS ဆိုင်အကြောင်းဥဆောင်တယ်ဖြစ်ရှင်တာပေါ့ COVID-19 ဘယ်လိုเสียชีวิตเลยยาฮัลโหลโอเปลี่ยนจ้าไปแล้วไม่ได้ยาไปเนาะโอเคซอรี่เนาะโหอ่ะตะแคงเล็กจ้าတော့เนาะจ้าไล่ล่ะไม่ได้เนาะยาเออผิดရှင်น่ะอ๋อผิดตินน่ะอ๋อนึกว่าอุษาไปเนาะโควิด 19 တော့ဘယ်ဖြစ်ရှင်မလဲဒါပေမဲ့ဖြစ်တင်เนี่ยဒီကာလမှာလုတ်เสียရှိတာလုတ်ပြရเนาะအဲကိုတာဝန်ယူထားတဲ့ခန္ဓာမှာကိုတစ်ခါတည်းအကြိမ်မဖြစ်ရှင်တဲ့အရာတွေဖြစ်လာမယ်လုတ်ပါဆိုလို့ကျွန်တော်အဲ့တော့လောကကြီးမှာတော့အဆိုးနဲ့အကောင်တွန်းထွက်ထားတယ်ဟိုနေခင်းတဲ့နောက်မိကုံးလေးတစ်ခုရှိအောင်မလားညီတာမိကုံးကတူနေတယ်โอเคရပြီเนาะရပြီလားမသိတော့ကရပြီเนาะโอเค sorry เนาะဆရာတို့ဒီမှာအတန်လေးနည်းနည်းထစ်နေလို့ဟိုပိုကောင်းအောင်လုပ်